ခင်ဗျားတို့မြန်မာတွေကမြန်မာပြည်တကယ်မချစ်ကြဘူးဗျကိုချိုးစီးပွားအတ္တအတွက်မြန်မာပြည်ချစ်တယ်လို့လိန်နေကြတဲ့လူလိန်တွေပုံများပါတယ်အဲ့ဒီထဲမှာခင်ဗျားမပါအောင်နေဖို့တိုက်တွန်းပါတယ်ကျွန်တော်လည်းမပါအောင်နေဖို့ကြိုးစားပါမယ်ကဲအခုတော့အီရန်နဲ့အမေရိကန်တော့ချကြပြီအီရန်အမေရိကန်နဲ့အစ္စရေးချကြပြီပွဲရလှပြီပေါ့ဗျာနော်ပွဲရလှပြီကဲအဲ့တော့အီရန်နဲ့အမေရိကန်ချတဲ့ပိုင်းတစ်ပိုင်းလောဆိုတော့ခင်ဗျားတို့ရဲ့ဒီတချို့ဇမင်သားအောင်စပူရဲ့ပေးသက်တွေတော့ပျော်ရတဲ့ကိစ္စဖြစ်သွားပြီအောင်စပူကတော့ပြန်ကားခွင့်ရသွားပြီလို့သိရတယ်တစ်နှစ်ပိတ်တယ်လို့မနေ့ကညကြီးညာပြီမဲ့မနေ့ကကြီးညာပြီမဲ့ည10နိုင်လောက်လဲကြောက်ပြန်ကားခွင့်ရပြီဆိုတဲ့သတင်းပြန်ထွက်လာတယ်ပြောရင်တော့ဇက်ပြန်တစ်နှစ်ပိတ်ခံပြီပြန်ကားခွင့်ရသွားပြီဆိုတော့ဖြစ်တယ်အဲ့တော့ဟိုဘာပြောပြန်ကားလို့ရပြီပေါ့ဗျာကားလို့ရပြီပေါ့အဲ့တော့ဒီအတွက်လဲကျွန်တော်ထင်တယ်စာတော့ဟိုမနေ့ကညထိမထွက်သေးဘူးဒီနေ့နေကတိလဲဇက်ပြန်ကားခွင့်ပြုကြောင်းတရားဝင်အသိမှတ်ပြုစာတော့မထွက်လာသေးဘူးထွက်လာသေးဘူးဆိုတော့ပြောရင်တော့ဟိုပြန်ကားခွင့်ရပြီဆိုပေမဲ့နှုတ်အားဖြင့်သာလေရင်တက်ဆိုင်ရာဖွဲ့စည်းရဖြစ်တာဖြစ်ပြီးတော့ဟိုစာဖြစ်နေထွက်မလာသေးဘူးအဲ့လိုသိရတယ်အဲ့တော့တစ်ဖက်မှာတော့ဟိုတပင်ဥက္ကဋ္ဌဖိုးချစ်ကနေပြီးတော့သူကတပင်ဥက္ကဋ္ဌကိုဖိုးချစ်ကနေပြီးတော့သူ့ရဲ့မီဒီယာတွေကိုသူခေါ်ပြီးသတင်းစာရှင်းလင်းပွဲလုပ်တယ်သူတို့တပင်ရဲ့အနေအထားကိုသူရှင်းပြတယ်ရှင်းပြပြီးတော့မှသူကရာသက်ပံဥက္ကဋ္ဌလှုပ်ချင်တာမဟုတ်တဲ့သဘောမျိုးသူရှင်းပြတယ်နောက်တစ်ခုကဒီတပင်နဲ့ပတ်သက်ပြီးသူကူညီတဲ့အကြောင်းတွေပဲသူပြောတယ်ပြီးတော့ဆိုင်းရီမိုးတို့အောင်စပူတို့ဇက်တွေအောင်မြင်လာတဲ့ကိစ္စတွေနဲ့ဆက်ဆက်ပြီးသူရှင်းတယ်ပြီးရင်အောင်စပူဖြစ်စဉ်နဲ့ပတ်သက်ပြီးသူရှင်းတာတွေ့ရတယ်သူတို့ထုတ်တာမဟုတ်ဘူးသူတို့လုပ်တာမဟုတ်ဘူးဒါကတက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတွေလုပ်တဲ့အခါကျတော့သူတို့ကလောက်ရတယ်ဆိုတဲ့သဘောမျိုးပေါ့ဗျာဒါမျိုးတွေပေါ့ပြီးတော့သူတို့နေတဲ့ဒါကိုတက်နေတဲ့လောက်ညှိနှိုင်းတိုင်းပေးတဲ့သဘောမျိုးသူတို့ရှင်းတယ်ဒါမျိုးတွေရှင်းတာတွေ့ရတယ်ဆိုတော့ပြောရရင်တော့ဗျာအားလုံးအနှစ်ချုပ်သောအခါဇက်ပေါင်းသောအခါအောင်စပူကဇက်ပြန်ကောက်ခွင့်ရသွားတယ်ဒါသိကြတယ်အဲ့တော့သူ့ရဲ့ manager တွေလည်းပြောလို့ထင်ပါတယ်ဗျာသူတို့ Facebook လေးမှာသူတို့တင်ကြပါတယ်သူတို့ရဲ့ဒီအောင်စပူရဲ့ manager တွေပါတော့တင်ပါတယ်အောင်စပူဇက်တင်ဖွဲ့ကြီးရတဲ့ကျုံမငေးဆွေတော်မြတ်ဖျားပွဲတော်တဲ့တကုံတောင်မြောက်လမ်းစုံမြို့ဦးစီတီဖျားပွဲတော်တဲ့နောက်မယန်းကုန်းကြိုက်ဝိုင်းဖျားပွဲတော်တဲ့ဘကိုးရွှေမော်တော်ဖျားပွဲတော်ကြီးမှာဆက်လက်ကပြပေးပါတော့မယ်ခမားဆိုပြီးတော့သူ့ရဲ့ဟွာကြီးညာတွေ့ရဒါကြီးညာဖြစ်တော့ဒါပြန်ကောက်ဝင်ရသွားပြီဆိုတဲ့အထိပဲတော့တွေ့ရတယ်ပေါ့နော်ဆိုတော့ဒါသူ့ရဲ့အားပေးသူပေးသက်တွေတော့ဒါဝမ်းသာစရာပါပဲမင်းညဗီဒီယိုဖိုင်တွေနောက်တစ်ခါတပင်ကဝါရင်ပုံကိုယ်တွေဦးနန်းဝင်းတို့တော့တခြားအဖွဲ့တွေသူတို့တော့အားပေးကြတာလည်းတွေ့ရတယ်ဆိုတော့ဘာပဲပြောဟိုဇက်တပင်လေးတစ်ခက်ပြန်ဆန်းကောင်းထောင်လာတာကောင်းတဲ့ကိစ္စပဲပေါ့နော်ကောင်းတဲ့ကိစ္စဖြစ်နေဝိုင်းဝန်းအားပေးကြတယ်အောင်စုမကအောင်ဆိုတဲ့အချိန်မှာစေပကောင်းဖြစ်ကြလို့ပြောကြတဲ့လူတွေရှိတယ်ဘလို့ပြအခုပြန်ကပြီဆိုတော့အားလုံးတော့ပျော်သွားကြပြီပေါ့ဒါတော့အောင်စုကိစ္စဒါပေမဲ့အောင်စုအနေနဲ့လည်းနောက်ပိုင်းမှာသူပို့ပြီးစဉ်းစားဆင်ခြင်ရတော့မယ်သတိထားရတော့မယ်သိကြတယ်သူအောင်မြင်မှုကိုသူဘလို့ဆက်ထိန်မလဲလူတယောက်ရဲ့အောင်မြင်မှုဆိုတာခိုက်တဲ့ကာလတစ်ခုဆိုတာရှိတယ်ကျွန်တော်တို့ဟိုလူတွေမှာပေါ့ဗျာအောင်မြင်တယ်လှမ်းလိုက်တော့အောင်မြင်တယ်ဆိုတာခေတ်ကာလတစ်ခုရှိတယ်သူအမြင့်ဆုံးတက်တာပေါ့တောင်အမြင့်ဆုံးတောက်ထိပ်ကိုရောက်ပြီးဆိုရင်အဲ့တောက်ထိပ်မှာကြာကြာရက်တည်နေဖို့ဆိုတာခက်တယ်ပြန်ဆင်းရတယ်အဲ့တော့တစ်ခေတ်တစ်ခါတော့လေကိုဖို့ချစ်လဲလဲတော့အောင်မြင်ခဲ့တာပဲစွမ်းစာနီလဲလဲတော့အောင်မြင်ခဲ့တာပဲဇာတ်တယ်လောကမှာစွမ်းစာနီမှာစွမ်းစာနီဆိုတော့ဂုရတိတချို့ညမှာရှိနေတော့ဆိုတော့ဒါမဲ့တို့လည်းတစ်ခေတ်တစ်ခါရောက်တဲ့ခါမှာတို့ကိုအောင်မြင်မှုကိုဆက်ထိန်ထားတဲ့လူရှိသလိုတချို့ကြတော့လည်းအောင်မြင်မှုကပြန်ပြီးဆင်းသွားတယ်လို့ရှိတယ်ရုပ်ရှင်လောကဘာလောကညာလောကအကုန်နေပယ်တီးတီးမှာအထွတ်ထိပ်ရောက်တဲ့အောင်မြင်မှုပြီးသွားရင်အထွတ်ထိပ်ရောက်ပြီးသွားရင်နောက်ဆုံးတော့ပြန်ဆင်းသွားတာပဲနော်ဒါလိုတော့ရှိတယ်အဲ့တော့ဘလို့ဆင်းသွားသလဲကြတဲ့ပုံစံဘလို့ကြတယ်လဲဘလို့ဖြစ်တယ်လဲဆိုတာပဲကြည့်ရမယ်အောင်စုကလောဆိုတော့ဒီတစ်နှစ်ကျော်အတွင်းမှာပေါ့အောင်စုရဲ့စမ်းတော့လဲတောက်ခဲ့တာတေချာသွားတယ်ပေါ့နော်ဒါတော့တွေ့ရတယ်ဆိုတော့ဘာပြောလူငယ်တယောက်ပြန်လဲပြီးတော့ကောက်ခွင့်ရသွားတဲ့ကိစ္စစာလဲတရားဝင်ထွက်လာမယ်လို့ဟိုညှောလင့်ထားတဲ့ကိစ္စတော့မကြိုင်ဖြစ်လာမယ်ထင်ပါတယ်ကဲအဲ့တော့ဒါကတော့အောင်စုကိစ္စလေးကြိုးထည့်ပြတော့ပြီးတော့ကျွန်တော်တို့ The Statesman Journal ရဲ့အမှတ်စဉ်အတွဲနှစ်အမှတ်9ပေါ့နော်ထွက်ရှိလာပါပြီပြောရရင်တော့အမှတ်စဉ်ပြော105ပေါ့အမှတ်စဉ်105ထွက်ရှိလာပါပြီcover story ကတော့အားလုံးသိတဲ့အတိုင်းပဲအောင်စပူကိုယ်တိုင်သူဇက်သမင်တစ်နှစ်ပိတ်ခံတဲ့အချိန်မှာမနေ့ကကျွန်တော်ဆက်သွယ်မိတဲ့အချိန်မှာသူ့ရဲ့ရင်ဖွင့်တန်လေးမနေ့ကညနေပိုင်းရင်ဖွင့်တန်ည7:00နဲ့ကျတော့ပြန်ပွင့်သွားတဲ့အချိန်ကျတရင်ကဂျာနယ်ကနှိပ်ပြီးသွားပြီဆိုတော့ပြီးသွားပြီသို့တော့သူ့ရဲ့ရင်ဖွင့်တန်လေးဒီမှာပါပါတယ်ဒီမှာဒါကတော့ကျွန်တော်နဲ့ရုပ်ရှင်အစည်းအဝေးဖြစ်တဲ့ဇလန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖြည့်ရှင်းကြတဲ့ကိစ္စလေးကျွန်တော်တို့ The Statesman Journal မှာရေးထားပါတယ်အဲ့တော့ပြောရရင်တော့ဗျာဟိုကျွန်တော်လည်းတကားလေးပြောချင်တယ်ဒါပေမဲ့ကျွန်တော်တက်ညာတဲ့အနေနဲ့သို့မဟုတ်တက်ညာရဲဆိုတာလေဗျာတက်ညာရဲဆိုစကားလုံးပြောရင်လေကျွန်တော်ကအပေါ်စီးရအောင်မယ်အဲ့တော့ဘယ်လိုပြောကျွန်တော်နားလည်မှုတိဆောက်ချင်တယ်နောက်တစ်ခုကမလိုလားတဲ့ပြဿနာပုံမတက်ချင်ဘူးရှုပ်ထွေးထပ်မဖြစ်ချင်ဘူးပြီးတော့တည်ငြိမ်နေတဲ့ကံရည်ပြင်းကိုသွားပြီးတော့ဂဲပစ်ချပြီးတော့လှုပ်လှုပ်ခတ်ဖြစ်တော့မလုပ်ချင်ဘူးအဲ့တော့သူတို့ဘက်ကရုပ်ရှင်စီကိုဘက်ကလုပ်ပေးရမယ့်ကိစ္စတစ်ခုရှိတယ်သူတို့ကဒီမလုပ်ပေးသေးဘူးဒါပဲကျွန်တော်ပြောချင်တယ်သူတို့တိသင့်တယ်ပေါ့နော်ဒီလောက်ဆိုတိသင့်တယ်နော်တကယ်ဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့လေသူတို့သိသွားတယ်တက်ဆိုင်တာဝန်ရှိသူတွေလည်းသိသွားတယ်ဒါပေမဲ့ထားပါတော့ဗျာဒါလေးကျွန်တော်အရှိရှိမဖြစ်ရှင်တဲ့အတွက်ဒီမှာတော့ကျွန်တော်ရှင်းခဲ့တဲ့ကိစ္စလေးကိုဟိုဖော်ပြထားတယ်အဲ့တော့သိချင်ရင်ဗါတယ်ဝယ်ဖတ်မနေ့ကကျွန်တော်တို့ The Statesman ရဲ့ဒီ PDF file နဲ့ဝယ်ဖတ်လို့ရပါတယ်မနေ့က PDF file နဲ့ဝယ်ဖတ်မယ်ဆိုဝယ်ဖတ်လို့ရပါတယ်အဲ့တော့ဒါ statement နဲ့ cover story အဲ့တော့ဒီမှာတော့
မျိုးပြခဏလေးကြည့်လွတ်တော်ကိုယ်စားလှယ်လာစားချက်သိန်း100တဲ့ဆိုပြီးတော့ကာဘာစတိုရီကတော့အကြီးပဲလွတ်တော်ကိုယ်စားလှယ်လာစားချက်သိန်း100အောက်မှာစာတိတိလေးပါသေးတယ်ဗျနော်သိန်း100ပေါ့ဆိုပြီးတော့အောက်ကစာတိတိလေးနဲ့ဗျနော်အဲ့ဒါလေးရှိတယ်နောက်တစ်ခါဒီ BGF က KNA ပြောင်းတဲ့နောက်ပိုင်းမှာဆက်ချစ်သူလူမျိုးကပြောင်းနေတဲ့ကိစ္စတွေနော်မူဆယ်မှာအသက်ပြည့်ပြီးတဲ့လူအမျိုးသား80လောက်မွေးစေဝါဆေးဆွဲနေတဲ့ကိစ္စတွေလိုင်ဇာတဲ့မြေကြီးနားရဲ့ဖြစ်စဉ်အခင်းချင်းတွေနော်အဲ့ဒါကိုကျွန်တော်တို့ဒေသခံတွေဆက်သွယ်ပြီးတော့ဒေသခံသတင်းရင်းမြစ် source တွေဆက်သွယ်ပြီးတော့မေးထားတာတွေထူးခြားတာကအင်ချမ်မျိုးဝန်ဆောင်မှုအသင်းနဲ့ပတ်သက်ပြီးတော့ UMSC ကဆုံးဖြတ်ချက်ချတဲ့ကိစ္စတွေဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မနေ့ပိုင်းတစ်ပတ်ခါလောက်ကြာ AC ရှင်းပြပါမယ်ဒီနေ့တော့ကျွန်တော်ဂျာနယ်လေးရောင်းလိုက်ဦးမယ်ဂျာနယ်လေးရောင်းလိုက်ဦးမယ်မရောင်းရင်ကျွန်တော်တို့ဘယ်လိုရက်တည်မလဲခင်ဗျားတို့နော်အဲ့တော့အထက်မပြောလို့ဆိုပြီးစိတ်ထဲတော့မရှိကြပါနဲ့ဘာလို့လဲဆိုတော့ဒီ journal လေးရောင်းနေကျွန်တော်တို့လက်စီကြီးလေးယူတယ်အဲ့နှစ်ခုနဲ့ကျွန်တော်ရက်တည်နေတာဖြစ်ပြီးတော့ကျွန်တော်တို့ဒီလက်ရှိဟိုပြည်တွင်းမီဒီယာတွေထဲမှာကျွန်တော်တို့အဲ့ဒီနီးနဲ့ကျွန်တော်တို့ရက်တည်နေရတယ်ဖြစ်ပါတယ်အဲ့တော့ပေါ်လည်းပြောရင်လက်စီကြီးပေးတဲ့သူနဲရင်ဒါ journal ဝက်ဖတ်သူနဲရင်ကျွန်တော်တို့ရက်တည်မှုကလည်းတဖြည်းပါလာတက်ပါတယ်ဘာလို့ဆိုဝင်ငွေရလည်းမရှိဘဲနဲ့ကျွန်တော်တို့ဘယ်လိုရက်တည်မလဲအဲ့တော့ဝင်ငွေရလည်းဘယ်သူမှမမှုတည်လဲဆိုတော့ကျွန်တော်တို့ကိုအခိုင်အမာအားပေးကြတဲ့သူတွေပေါ့မအောင်စပူတော့တွားပြီးတော့ပတ်စံလေးတွေပြတ်နေသူတို့တွားဟိုပဲစိုက်ရမှုတွားပတ်စံတွေပေါ်ပြကြရင်ကျွန်တော်တို့ကအဲ့လိုလက်ခံလို့ရတဲ့လူတွေမဟုတ်ကျွန်တော်တို့ရဲ့လိုအားကပဲယူခွင့်ရှိတဲ့သူတွေအဲ့လိုလက်ခံလို့ရတဲ့သူတွေမဟုတ်တဲ့ခါကျတော့ကျွန်တော်တို့မှလည်းပြောရရင်တော့လက်ပြန်တောင်းဖို့ကလည်းကျွန်တော်တို့ပြည်သူလူထုအားနာတယ်ဒါပေမဲ့ကျွန်တော်တို့ channel လေးဝက်ဖတ်ပြီးတော့ကျွန်တော်တို့အားပေးဒါဆိုရင်ရပြီเนาะအဲ့တော့ဟိုဒါလေးကကျွန်တော်တို့ကြိုးကြိုက်လို့ထည့်ပြောတာပေါ့နော်ဒါဒီ the statement ဟာလေးဝက်ဖတ်ပြီးတော့အားပေးကြဖို့เนาะဒီမှာ cover story တွေမှာပါတဲ့စောင်းမသတင်းတွေကကျွန်တော်တို့ပေးရတဲ့တစ်စောင်းတစ်ထောင်တက်အများကြီးတန်းနေရရှိပါတယ်เนาะတကယ်အဲ့တော့ဒါပြီးတော့အောင်စုကိစ္စလည်းပြီးပြီဆိုတော့ကျွန်တော်တို့ဒီနေ့ပေါ့ပါမန္တလေးကိစ္စပေါ့ပါဆိုရင်မပေါ့မပါပေါ့နော်မန္တလေးမှာမီးလောင်နေကျွန်တော်ပြောပါတယ်မီးကိုရှော့မတက်ပါနဲ့ရန်သူမီးကိုရှော့မတက်နဲ့လို့ကျွန်တော်ပြောတယ်အခုမီးလောင်နေမန္တလေးမှာမီးလောင်နေမန္တလေးဘယ်နာလဲဆိုတော့မြို့သစ်တရက်ကွက်စိုက်ကယ်နဲ့ကားပစ္စည်းရောင်းဆိုင်အပေါ်ပစ္စည်းရောင်းဆိုင်အဲ့မှာဒီနေ့28ရက်နေ့မနေ့အစောကြီး2နာရီနဲ့12မိနစ်လောက်မှာ2နာရီကျော်လောက်မှာမီးလောင်နေမီးလောင်တော့ဘာဖြစ်လဲဆိုတော့စောက်အထက်မှာရှိတဲ့ပစ္စည်းကုန်တော့ဗောဗျာအပေါ်ပစ္စည်းတွေပါနေပစ္စည်းကုန်တာဗောအဲ့မှာဖြစ်သွားတာကကံကောင်းလို့မသိတာမိကိုမုံပိတ်မိနေတဲ့နှစ်ယောက်ကိုမိသက်တပ်ဖွဲ့ကကယ်ဆယ်နိုင်ခဲ့တယ်ဒါပေမဲ့မိသက်တပ်သားတအူတော့ဒဏ်ရာရှိသွားတယ်ဒီဖြစ်စဉ်ဖြစ်တယ်အသက်22နှစ်အရွယ်မိသက်တပ်သားရဲ့ဘယ်ဘက်လက်ကုံမှန်ကွဲရှာပြီးတော့အရွတ်ပြတ်သွားတယ်ဒါပေမဲ့မစိုးရင်ရဘူးအဲ့တော့သူအဲ့လိုစော်စားပြီးတော့လူဟိုကမိကိုမုံပိတ်မိနေတဲ့လူတွေကိုသူကယ်တင်ပေးနိုင်ခဲ့တယ်ဆိုတော့မိသက်တပ်ဖွဲ့ဝင်တွေကိုတကယ်ချီးကျူးပါတယ်တကယ်ပါကျွန်တော်ပို့ရလေပြောမိသက်တပ်ဖွဲ့ဝင်တွေကခင်ဗျာဟိုသူတို့တက်ဆွန်ဆံပြားနဲ့တကယ်မီးလောင်လာသူတို့ရဲ့ pride စိတ်ရင်းလေးတွေကောင်းတာပြောတကယ်လေးစားတာပါအဲ့တော့ဘာပဲပြောဟိုမိသက်တပ်ဖွဲ့ဝင်တွေလည်းမပင်ပန်းအောင်မီးတွေပါကြည့်ချက်ရှောင်းเนาะမီးတွေပါသတိထားကြပါအခုမန္တလေးမှာလောင်နေမီးเนาะနည်းနည်းမကောင်းဘူးပေါ့ဗျာဒါလေးလည်းကြိုးကြိုက်ထည့်ပြောတာအဲ့မှာမိသက်တပ်ဖွဲ့ဝင်တွေဆိုတာမီးသက်ရင်ပေါင်းလည်းအစီပုံစံမျိုးစုံအမျိုးအစားမျိုးစုံအစီ20နီးပါးလောက်နဲ့တွားပြီးလောက်ရတာဗျအစီ20ထက်မနည်းလောက်ရတာပေါ့နော်အဲ့လောက်နဲ့ဝိုင်းပြီးတော့တော်တော်တက်ယူလိုက်ရတာမီးတော်တော်ကြီးုံရတယ်စိုက်ကယ်တွေနဲ့ကားပစ္စည်းပို့ဆိုင်နော်ဟိုမန္တလေးမြို့သစ်တရက်ကွာမှာဖြစ်တာဒါလေးလည်းကျွန်တော်ဒီနေ့သတင်းတိုဖြစ်တယ်ထည့်ပြောပြစီနောက်တစ်ခုကကျွန်တော်တို့ဒီမိကိစ္စပြောရင်လျှက်စစ်ကိစ္စလည်းကျွန်တော်ဒီနေ့ထည့်ပြောမယ်လျှက်စစ်ကိစ္စအချမ်းမဟုတ်ဘူးလျှက်စစ်ကိစ္စဆိုတာကျွန်တော်တို့အစိုးရကဒီနေ့ကြီးညာလိုက်တဲ့သတင်းတစ်ခုရှိရယ်ကျွန်တော်လည်းအစိုးရကပြောထားပြီးသားအကြောင်းအရာတစ်ခုပါဒါပေမဲ့အစိုးရတရားဝင်ကြီးညာတော့ကျွန်တော်ထည့်ပြောတာပေါ့နော်လျှက်စစ်ဓာတ်ကနှုံထားတယ်ပြင်ဆင်သတ်မှတ်ချင်းဆိုပြီးထုတ်ပြန်လာတယ်သူတို့ပြင်ဆင်သတ်မှတ်တဲ့နှုံထားတော့ဗျာပို့လည်းပြောရင်တော့သူကဒီ LNG နဲ့ LNG သုံးပြီးတော့လက်စစ်ထုတ်လုပ်တာတွေသူတို့လုပ်နေပြီပေါ့ဗျာလုပ်နေပြီပေါ့လိုရင်းကတော့အဲ့တော့ဒီ24နာရီတိကျဓာတ်ပေးမယ်ဗါအဲ့တော့အဲ့ဓာတ်ပေးမဲ့လူတွေတော့တယူနစ်ကို900ကျပ်ကောက်မယ်နော်အဲ့အတွက်သူကတတ်မှတ်ထားရရှိတယ်အဲ့ဒါခင်ဗျားကျွန်တော်တို့ပြည်သူတွေရဲ့အိမ်သုံးတွေနဲ့မဆိုင်ဘူးကျွန်တော်ပြည်သူတွေအိမ်သုံးတွေမဆိုင်ဘူးသူကဒီ business နဲ့ဆက်သက်တဲ့ဟာတွေပြောတာအဲ့တော့ကဲ तू တတ်မှတ်တဲ့မျိုးစားခုနကာကြီးခါခွေးကားငယ်ပေါ့နော်3မျိုးရှိတယ်3မျိုးမှာ1အိမ်သုံးမျိုးစားတွေကိုတော့ तू က1ယူနစ်ကနေ50ယူနစ်ထိကတော့50ကျပ်ပဲ50ယူနစ်ကနေပြီးတော့100ယူနစ်ထိက100ကျပ်100ကနေ200ထိက150ကျပ်200ကနေပြီးတော့အထက်ကိုတော့300ကျပ်ကောက်တယ်အဲ့ဒါလက်ရှိကောက်နေတဲ့နှုံထားတာဖြစ်ပြီးတော့လုံးဝမပြောင်းပါပြည်သူလူထုမှာကောက်ခံနေတဲ့ငွေကြေးကလုံးဝပြောင်းလည်းမရှိဒါသိအောင်ပြောတာပေါ့နော်အဲ့တော့နေအိမ်သုံးပါဝါတလုံးတစ်ခဲတဲ့အိမ်သုံးစီးပွားရေးလုပ်ငန်းမှာပါတော့ဘာသာသာသနာရေးအဆောက်အအုံအစရှိတဲ့လူသုံးဟာတွေနဲ့ပတ်သက်ရင်လက်ရှိကောက်နေတဲ့နှုံးက1ယူနစ်ကနေ50ထိ50ကျပ်50ကနေ100ထိ100ကျပ်100ကနေ200ထိ150ကျပ်200ကနေပြီးတော့အထက်က300ကျပ်ကောက်ပါတယ်အဲ့ဒီပုံမှာပြောင်းလဲကောက်ခံခြင်းမရှိဒါပေမဲ့နောက်တစ်ခုလာပြီအိမ်သုံးမဟုတ်တဲ့အမျိုးအစားတဲ့အဲ့ဒါကတော့စက်မှုလုပ်ငန်းများစီးပွားရေးလုပ်ငန်းများတလုံးတစ်ခဲတဲ့ယာယီသုံးလမ်းမီအစိုးရရုံးဌာနဖွဲ့စည်းနိုင်ငံပိုင်စက်မှုမြေရည်တင်လုပ်ငန်းဘာညာပေါ့နော်လက်ရှိကောက်ခံနေတဲ့နှုံးထားအတိုင်းသူတို့အပြောင်းလဲကောက်ခံခြင်းမရှိ
ဒါအထုတ်လို့မှုဒါဖြတ်ခြင်းနိုင်မှုမရှိရင်တော့ဒါဖြတ်တော့မှုလုတ်ရှိဆိုတာရှိနိုင်တယ်ပြောရင်တော့ပြောင်းလဲကောက်မှုမရှိပေမဲ့မီးလေးပိုင်းတွေမှာပြတ်တာဖြစ်နိုင်တယ်တစ်ချက်ကနော်စက်မှုဇုံနဲ့အထူးစီးပွားရေးဇုံမှာပြင်ပမှာရှိတဲ့စက်မှုစီးပွားရေးလုပ်ငန်းတွေကပုံစံဓာတ်ကတော့တယူနစ်900ကျပ်ပေးဆောင်ရေးလက်စစ်တာ24နှစ်ရောက်လို့ကြောင်းဌာနတင်ပြဆောင်ရွက်လို့ရတယ်အဲ့ခုနခေါင်းစဉ်တွေအောက်မှာခင်ဗျားကမီးမပြတ်ချင်ဘူးကျွန်တော်မီးမပြတ်အောင်ပေးပါ24ပေးပါအဲ့ဒါဆိုကျွန်တော်တယူနစ်ကို900ကျပ်ကျွန်တော်ပေးပါမယ်လို့ပြောရင်ရှောက်လို့ရတယ်အဲ့ဒါပြောတာအဲ့တော့သူ900ကျပ်ကောက်မယ်လာပြီ900ကျပ်ကောက်မယ်သူကတီးချားတိုက်ရိုက် line ဖြစ်ဓာတ်အားရယူထားပြီးဓာတ်အားဖြတ်တောက်မှုမရှိပဲ24နာရီဓာတ်အားရရှိသောစက်မှုစုံအထူးစီးပွားရေးစုံနဲ့စက်မှုစီးပွားရေးလုပ်ငန်းအမျိုးအစားတွေကိုတဲ့တယူနစ်နဲ့အထက်ကို900ကျပ်ကောက်ပါမယ်တဲ့900ကျပ်ကောက်ပါ900ကျပ်အဲ့ဒါတွေက24နာရီမီးမပြတ်ဘူးအဲ့တော့မပြတ်တဲ့ပြီးမယ်အဲ့တော့ gas နဲ့ပြီးတော့ LNG နဲ့ပြီးမှာပေါ့ဆိုတော့ဒါမီးနဲ့ပတ်သက်ပြီးလုပ်တဲ့ကိစ္စပါအဲ့တော့ကျွန်တော်တို့ဟိုအရင်တော့ကျွန်တော်လည်းအချင်းချင်းကပြောခဲ့ပြီးဖြစ်တဲ့အတွက်အစိုးရကဒါတွေကိုအကောင့်ထဲပေါ်လာတယ်ကျွန်တော်ဝမ်းသာပါတယ်ကျွန်တော်လွန်ခဲ့တဲ့တစ်နှစ်ကျော်နှစ်တောက်လျှောက်ပြောလာတာတစ်ချိန်လုံးတော့လျှောက်ပြောလာတာအခုတော့အစိုးရအကောင့်ထဲပေါ်လာတယ်ဘာပဲပြောဝမ်းသာကြကောင်းပါတယ်ဒါပေမဲ့ဒီ LNG နဲ့ပေးတဲ့ကိစ္စတွေနဲ့ဆက်ဆက်ရင်လည်းနောက်ွယ်မှာဇလန်းလေးတွေရှိခဲ့ဖူးသည်ဟုတော့တိတ်သမိုင်းရာဇဝင်ဇလန်းလေးတွေရှိခဲ့ဘူးသည်ဟုဆိုတော့တရေအချို့ကြားရသည့်အတွက်ကျွန်တော်လည်းပြုံးစီစီလေးနဲ့နေရပါတယ်ခါကျရင်စီးပွားရေးလောကကလည်းနည်းနည်းတော့ရှုပ်တယ်ဗျာနည်းနည်းတော့ရှုပ်တယ်အဲ့တော့မရှင်းရှိတဲ့လောကကြီးဖြစ်တယ်ပေါ့ဗျာမရှင်းရှိတဲ့လောကကြီးဖြစ်တဲ့အတွက်ဒီစီးပွားရေးမှာအတုအထောင်အတိုက်အခိုင်တွေတွန်းထုတ်တာတွေဖယ်ရှားတာတွေရွေ့တာရွှေ့တာတွေဒါတွေကစီးပွားရေးလောကမှာရှိကြတယ်အပြိုင်ဆိုင်တွေဖြစ်လာရင်ဒီလိုမျိုးရှိကြတယ်ဆိုတော့လိုပဲဖြစ်ညီတို့ဖြစ်စီကမှုပြည်သူလူထုမသိလိုက်တဲ့နောက်ကမှမြုပ်နေတဲ့အားပြိုင်မှုလေးတွေနဲ့အားပြိုင်မှုလေးတွေကိုခဏမေးလိုက်ပြီးတော့လောလောဆယ်ပြည်သူလူထုစီကိုမိတွေပို့ပြီးရခင်တက်ပို့ပြီးတော့နည်းနည်းလေးပိုမှန်အောင်ရန်ကုန်လူထုကတော့အများဆုံးသုံးရပါလိမ့်မယ်ကျန်တဲ့နေရာတွေလည်းသုံးရပါလိမ့်မယ်အဲ့တော့24နိုင်မိပြတ်ဖက်နဲ့900ကျပ်နဲ့သုံးတဲ့လူတွေလည်းကောင်းအောင်သုံးခွင့်ရပါတော့မယ်ဒါလည်းကောင်းပါပြီးတော့အစိုးရအနေနဲ့ကဒါမြစ်ဆုံလိုဟာမျိုးတွေကိုပြန်ပြီးတော့ဒီအစပြိုးနေတယ်နောက်တစ်ခါတခြားသောဒီလျှက်စစ်ရနိုင်တဲ့ဟာတွေအကုန်လုံးအစိုးရလမ်းကြောင်းတွေမျိုးစုံရှာဖွေပေါ်ထုတ်နေတယ်ဆိုကြတဲ့ကနောက်မကြာမီကာလနှစ်တွေအတွင်းမှာလာမယ့်အစိုးရ9နှစ်အတွင်းမှာလျှက်စစ်တအားတွေကိုလက်ရှိထက်နောက်ထပ်20-30ရာခိုင်နှုန်းထပ်ပြီးတိုးပြီးတော့ပေးနိုင်အောင်သူတို့ကြိုးစားလိမ့်မယ်လို့ကျွန်တော်မြင်တယ်နောက်လာမယ့်9နှစ်အတွင်းမှာနော်အခုလာမယ့်2026ကနေပြီးတော့2030-31ဒီပေါ့နော်အဲ့ဒီတက်တန်းဒီ9နှစ်စာအတွင်းမှာဒီစဲလာမယ့်အစိုးရဟာလျှက်စစ်တအားကိုလက်ရှိရနေတာတဲ့နောက်ထပ်20ရာခိုင်နှုန်းနဲ့အထက်ကိုပိုရအောင်ကြိုးစားပြီးဖော်ဆောင်ပေးလိမ့်မယ်လို့ကျွန်တော်တော့မျှော်လင့်ထားပါတယ်မဖြစ်တော့လဲဒင်းတို့အပြစ်ပေါ့ဗျာကျုပ်ပြစ်မှာမို့လဲသူတို့ပြစ်လိနော်ဖြစ်တော့လဲကျွန်တော်ပြောတာမှန်တယ်ပေါ့မဖြစ်တော့လဲဒင်းတို့အပြစ်ပေါ့ဗျာကျုပ်လည်းဘာဆိုင်ဘူးအဲ့လိုပဲပြောပြရစီနော်အဲ့တော့လက်စစ်ကိစ္စပါအဲ့တော့လက်စစ်ကပြောပြီးတော့ကျွန်တော်တို့ဒီတရုတ်က V power ဆိုတဲ့နော် V power ဆိုတဲ့ဟိုတင်မောပြန်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြည်ပြည်အုပ်စုတွေကတော့ရေးနေကြပြီတမျိုးရေးတယ်ပေါ့ဘာလဲဆို V power ကကြောက်ဖြူမြို့မှာရှိတဲ့တရုတ်ပိုင် V power ဓာတ်ပေးစက်ရုံကြောက်ဖြူမြို့ကထွက်ခွာသွားပြီဆိုပြီးပြည်ပြည်အုပ်စုကရေးတယ်သူတို့ရေးချက်ကစစ်တပ်နဲ့ဒီ AA နဲ့တိုက်နေတဲ့ကြောင့်တိုက်ပွဲတွေကြောင့်တရုတ်ကသူ့ဟာစိတ်ပူလို့ထွက်သွားပါတယ်ဆိုတဲ့သဘောမျိုးသူကရေးတယ်ပစ္စည်းတွေဖြုတ်ပြီးတော့ကြောက်ဖြူရတယ်ထွက်ပြီးပေါ့ဗျာကြောက်ဖြူ SCZ ပေါ့ကြောက်ဖြူအထူးစီးပွားရေးဆောင်မဟာဓာတ်လိုင်းတွေကိုလက်စစ်ပေးဖို့အတွက် V power ဓာတ်ပေးစက်ရုံကပုံမှန်ပေးနေတာအဲ့ဒီလိုဖြစ်တဲ့ချိန်မှာပဲအခုကြောက်ဖြူနာတော်မှာစစ်တပ်နဲ့ AA နဲ့တိုက်နေကြတဲ့အတွက်စိုးရိမ်ပြီးတော့ရွှေ့တယ်ဆိုတဲ့သဘောမျိုးပြောတယ်ပြည်ပြည်အုပ်စုတွေရဲ့ဝါရဖြတ်မှုတွေရခိုင် AA တွေရဲ့ဝါရဖြတ်မှုတွေမှာတော့ဒါစက်ရုံနဲ့2မိုင်ကျော်အကွာလောက်3မိုင်လောက်အကွာလောက်ထိမှာတိုက်ပွဲတွေဖြစ်တယ်ပေါ့ဗျာအဲ့လောက်ထိဖြစ်တယ်ဆိုပြီးတော့ပြောနေကြတယ်ပြောပြီးတော့အဲ့ဒါကြောင့်မလို့ဒီစိတ်မချလို့ပြန်လဲဆိုမျိုးသူတို့ရေးတယ်နော်အဲ့ဒီ V Power Company ကဒီ American Dollar တန်140ကျော်သုံးချပြီးတော့ V Power တဝါတောင်ငွေတို့စက်ရုံကနေ150 MW ထုတ်လို့ဖို့ရည်ရွယ်တယ်ဒါပေမဲ့ MW 60ပဲထုတ်နိုင်ခဲ့တယ်လို့သိရတယ်အဲ့တော့စက်ရုံတရှိတဲ့နေရာဂုံးချွန်ကြေးပါအဲ့ဒါတော့စစ်တပ်နဲ့ AA နဲ့တိုက်တဲ့နေရာနဲ့2မိုင်3မိုင်လောက်ပဲဝေးပါတော့လို့ပြောတယ်အဲ့တော့ပြောရင်တော့ဒီစက်ရုံဒီလက်စစ်ဓာတ်ပေးဆိုပြန်သွားမယ့်ကိစ္စကတော့ဒါစစ်တပ်နဲ့ AA နဲ့တိုက်နေတာကြောင့်ပြန်နေဆိုတဲ့သဘောမျိုးဝါဒဖြန့်တာတွေ့ရတယ်အဲ့တော့တကယ်ဖြစ်စဉ်မှန်ဘာလဲဆိုတော့မေးခွန်းကျွန်တော်တို့စုံစမ်းကြည့်လိုက်တဲ့အခါကျတော့ဒီကြောက်ဖြူမှာရှိတဲ့ဒေသခံလုပ်ငန်းရှင်တွေကဘာပြောလဲဆိုတော့ V Power စက်ရုံကိုတဲ့ဟောင်ကောင်အခြေစိုက် V Power အောက်စုနဲ့တရုတ်မျိုးသားနည်းပညာသွင်းကုန်ထုတ်ကုန် Corporation CNTIC တို့ပေါင်းပြီးတော့လုပ်တာဖြစ်တယ်အဲ့တော့ကြောက်ဖြူအတွက်ခွဲလိုက်ရတဲ့ gas နဲ့လဲပတ်ပြီးလက်စစ်ထုတ်တယ်ပြောရရင်တော့ကျွန်တော်တို့ gas pipeline မှာရတဲ့ကြောက်ဖြူကိုမင်း gas pipeline မှာရတဲ့ gas တွေကခွဲလိုက်ရတဲ့ gas နဲ့အဲ့ဒါကိုလျှက်စစ်ကိုလဲပတ်တယ်လဲပြီးလျှက်စစ်ထုတ်တဲ့အချိန်မှာလုံရင်းနဲ့တော့လုံရင်းကိုင်းနဲ့ဒီအရှုံးတွေပေါ်တယ်ပေါ့ဗျာပြောရရင်တော့အဲ့ဒီမှာစီးပွားရေးကဘာမှ develop တက်မလာဘူးလျှက်စစ်သာထုတ်နေတာအဲ့မှာလျှက်စစ်ကိုလောက်သုံးမဲ့လူနဲတယ်ပေါ့လောက်သုံးမဲ့စီးပွားရေးသိမရှိတဲ့ခါကျတော့အရှုံးပေါ်တယ်အရှုံးပေါ်တဲ့ခါကျတော့သူတို့ကလျှက်စစ်ထုတ်မရတော့ထုတ်လို့မှုရပ်ဆိုင်းထားတာတော့တော်တော်ကြာခဲ့ပြီတဲ့အဲ့တော့အခုပြီးတော့စာချုပ်ကလည်းပြည့်သွားပြီစီးပွားရေးလည်းအရှုံးပေါ်တယ်စာချုပ်ကလည်းပြည့်တယ်အဲ့ဒါကြောင့်မလို့သူတို့က V Power ပြန်သွားတာတဲ့ပြောတယ်လွန်ခဲ့တဲ့3လကျော်လောက်ကလေးကဒါကိုအပြောင်းရွှေ့လို့ဖို့ဖြုတ်ပြင်တာလုပ်နေပြီတဲ့အဲ့တော့လက်ရှိမှာ95ရာခိုင်နှုန်းလောက်အကုန်လုံးပြောင်းရွှေ့ဖို့ဖြုတ်တက်ပြင်ဆင်အကုန်ပြီးပြီမကြခင်မှာသူတို့အကုန်လုံးထွက်မယ်ပေါ့တိက1လိုရင်းချက်ကငားရမ်းကလည်းရှုံးတယ်ဝယ်သုံးတဲ့လျှက်စစ်ဝယ်သုံးတဲ့မောင်းကလည်းတက်မလာဘူးတခါ
ဘာရှိလဲဆိုတော့နောက်တစ်ချက်ကပါလဲခုနဒီစာချုပ်ကလည်းပြည်ပြီဒီ3ချက်ကြောင့်သူတို့ကပြန်ထွက်သွားတာပါတဲ့ဘာမှဟိုစစ်တပ်နဲ့အေးနဲ့တိုက်နေဆိုတဲ့စကားကိုပြောရည်တာပေါ့ကြောက်ဖြူအဖျားနာတော့မနေနိုင်ဘူးဒီကောင်လေးအေးဒီအတန်ပဲရှိတော့တယ်ဟန်ပဲရှိတော့တယ်လေမြေပြင်မှာအဲ့တော့ဘာမှမရှိဘူးကြောက်ဖြူနာတောင်းရင်မှာအေးဒီလေပဲရှိတော့တယ်အတန်ပဲရှိတော့တယ်မီဒီယာမှာ online ပေါ်မှာပဲဝါဒဖြန့်နေတော့တယ်တဲ့မြေပြင်မှာအေးဒီအချင်းမဟန်ဘူးဆိုတော့ကြောက်ဖြူမှာအချင်းမဟန်ဘူးဆိုတော့အေးဒီကောင်းကောင်းသိတယ်တဲ့ပြီးတော့အေးဒီဘက်ကအတန်ထွက်လာတာကသူတို့ဆက်တိုက်ရတော့မလားမတိုက်ဖဲနဲ့ဟိုသူတို့ဒီအစိုးရနဲ့ဟိုထွန်းမြတ်နိုင်တို့အုပ်စုတွေညှိတာကောင်းမှထင်တယ်ဆိုတဲ့အတွေးမျိုးပဲအေးဘက်ကစတွေးနေကြတယ်အေးအောက်ခြေတပ်သားတွေတွေးကြတယ်လို့ကျွန်တော်ကြားတယ်အဲ့တော့လူရင်းပြောရရင်စစ်တပ်နဲ့အေးနဲ့တိုက်နေလို့တိုက်နေတဲ့နေရာ2မိုင်လောက်กว่าမှရှိလို့စိတ်ပူလို့ဖြုတ်ပြီးတော့ထွက်ပြေးတာမျိုးမဟုတ်ဘူးရှင်းပြောရရင်တော့တစ်ချက်ကစာချုပ်ကလည်းပြည်ပြီနှစ်ချက်ကသူတို့ကမဂါဝတ်150ထုတ်ပဲ60လောက်ထုတ်တယ်ဒါပေမဲ့60မဂါဝတ်ကိုဝယ်သုံးဖို့အဲ့မှာဘာမှမရှိဘူးစီးပွားရေးကဘာမှ develop ဖြစ်မလာတော့ဘာစီးပွားရေးမတိချာမလုပ်တဲ့ခါကျတော့မလုပ်ဖြစ်ရတဲ့ခါကျတော့ဒီမဂါဝတ်60လောက်ကြီးကိုမသုံးနိုင်တော့အဲ့မှာပိုတော့ပတ်စံနေရထုတ်တာသုံးမယ်လို့မရှိရင်ရှုံးပေါ့ဒါငှားရမ်းကားတွေရရှုံးအဲ့တော့ဘလို့မှသူတို့အဆင်မပြေဘူးအရှုံးပေါ်တဲ့အတွက်စာချုပ်ပြတာအရှုံးပေါ်တယ်ဒီနှစ်ချက်ကြောင့်ပြန်သွားတာဖြစ်ပါတယ်ဒါပေမဲ့စာချုပ်ပြည့်လို့အရှုံးပေါ်လို့ကတပိုင်းအကယ်၍တိုင်းပြည်ရဲ့အေးစစ်ပြန်ဖြစ်လို့ကြောက်ပြီးစီမံကိန်းကြီးအောင်မြင်ပြန်ပြီး develop ပြန်ဖြစ်လာပြီဆိုရင်တော့အဲ့ကောင်ပြန်လာမှာဒါပဲတဘောကတော့အဲ့လိုတော့ရှိတယ်ဒါကပြည်ပြည်အုပ်စုတွေဝါဒဖြန့်နေလို့ကျွန်တော်ကဒီနေ့မှာအမှန်တရားဘာဆိုတော့ခင်ဗျားတို့ပြည်သူလူထုရှင်းပြတာဖြစ်တယ်ယုံရင်မယုံခြင်းကတော့ခင်ဗျားပြည်သူလူထုရဲ့စဉ်းစားဆင်ခြင်တုံတရားနဲ့ပဲဆိုင်တယ်နော်စဉ်းစားဆင်ခြင်တုံတရားနဲ့ပဲဆိုင်တယ်အဲ့တော့ကြောက်ဖြူမှာခင်ဗျားတို့မျိုးတွေရှိတယ်ဆက်သွယ်မေးကြည့်လိုက်ပါတချို့လူတွေမေးကြည့်လိုက်ပါအေးတကယ်ပဲကြောက်ဖြူမှာအေးကကြောက်ဖြူကိုချင်းချောက်နိုင်သလားတကယ်ပဲကြောက်ဖြူကိုချင်းချောက်နိုင်သလားဒါမှမဟုတ်အေးလေမြေပြင်မှာလေပဲထွက်နိုင်သလားနောက်ဆုံးဖင်လေးပဲလှုပ်နိုင်တော့သလားဆိုတာမျိုးပေါ့အဲ့တော့ပါအဲ့လိုဖြစ်နေမယ်နော်အဲ့ဒါလေးကိုလေ့လာကြည့်လိုက်ပါနော်ကဲထားပါတော့ဒါလေးကကြောက်ဖြူကိစ္စပြောတာကြောက်ဖြူကိစ္စနဲ့တရုတ်နဲ့ဆက်ဆက်ပြီးတော့ပြောရင်းနဲ့နောက်တရုတ်နဲ့ဆက်ဆက်တဲ့နောက်တဲ့သတင်းပုတ်လည်းကျွန်တော်ဒီနေ့ထည့်ပြောပါမယ်အဲ့ဒါ TNL ကိစ္စပါ TNL ကိစ္စဆိုချမဟုတ်ဘူးကျွန်တော်တို့ TNL ကပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းကနော်ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းကတရုတ်ချီမှာတရုတ်နဲ့ပေါ့နော်တရုတ်နိုင်ငံကူမင်းမြို့ကိုဖေဖော်ဝါရီ20ရက်ကနေ29ရက်အထိ TNL ကကူမင်းမြို့သွားပါတယ်တဲ့ TNL ထိပ်ပိုင်းရရှိတယ်သွားပြီးတော့တပ်မတော်နဲ့ဆွေးနွေးမှုတွေလုပ်ခဲ့တယ်ဆိုတဲ့သတင်းထွက်တယ်အဲ့လိုထွက်ခဲ့ပြီမဲ့တရုတ်ရဲ့ဂျာဝန်ဆွေးနွေးမှုနဲ့တပ်မတော်ရဲ့မြန်မာတပ်မတော်ရဲ့ TNL ရဲ့ဂျာသူတို့ဆွေးနွေးကြတယ်ကူမင်းမှာ20ရက်29ထိဆွေးနွေးကြတယ်ပေါ့ဗျာအဲ့လိုဆွေးနွေးကြပြီမဲ့သူတို့ရလက်ကြီးမှမထွက်ဘူးဆိုတဲ့ဟာမျိုးကိုသူကဒီသတင်းတွေထွက်တယ်ပေါ့သတင်းထွက်တော့ဟို BBC တို့ဘာလို့ဘဲရကြလဲတော့မသိဘူးရေးတယ်ပေါ့ဗျာရေးတော့ဘဲရလည်းမသိဘဲနဲ့ BBC ရေးတယ်ပေါ့ဗျာ BBC ချင်းထက်ခံရသလားတကယ်အစ်စ်လားတော့ကျွန်တော်လည်းမသိဘူးဒါပေမဲ့ TNL ကဟိုတာဖုံးကျော်ကတော့ဘာပြောလဲမှတ်လဲငါတို့ခေါင်းဆောင်ကိုယ်စားလှယ်တွေတဲ့ဖေဖော်ဝါရီ20-29ကာလအတွင်းတရုတ်နိုင်ငံကူမင်းမြို့ကိုတဲ့မြည်သည့်ခေတ်မှာမရှိဘူးတဲ့သတင်းရေးတဲ့သူတွေရေးချင်ဆိုရှောက်ရေးမကြပါနဲ့လို့ပြောတယ်ပြောချင်တာတော့တာဖုံးကျော်ကနော် TNL ရဲ့ဗိုလ်ချုပ်တာဖုံးကျော်ကငါတို့ခေါင်းဆောင်တွေ20-29ကြာကူမင်းမြို့ဘယ်ခေတ်မှာမသွားခဲ့ဘူးဘယ်သူမှလည်းမသွားဘူးမင်းတို့ရေးချင်ရှောက်ရေးမနေလို့ဆို BBC ကိုဖြဲတယ်ပြန်ဖြဲတယ်အဲ့တော့ BBC ကတော့ဘာပြောမလို့တော့မသိဘူးသူတို့ရတဲ့သတင်းသူတို့မှန်တယ်ပဲစုပ်ပြောမလားမသိဘူးဒါမှမဟုတ်တာဖုံးကျော်ပြောတာမှန်တယ်ဖြစ်မလား BBC နဲ့တာဖုံးကျော်ဘယ်သူမှန်ပြီးတော့ဘယ်သူကလိန်နေလဲတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်သိရသလောက်တော့တပ်မတော်နဲ့ TNL ကြားမှာဆွေးနွေးကြကြီးမှဘာမှအများကြီးမရှိတော့ဘူးအဓိကတပ်မတော်နဲ့ဆွေးနွေးရမယ်လူတွေကကိုးကန့်တွေနဲ့အဓိကကိုးကန့်တွေပေါ့ဗျာကိုးကန့်တွေပဲအဓိကဆွေးနွေးမှာကိုးကန့်တွေကပြန်ပေးရမယ့်နယ်မြေတွေပြန်မပေးသေးဘဲနဲ့တချို့နေရာတွေမှာတောင့်ခံနေသေးတာရှိတယ်ဒါတော့ပြန်ဆွေးနွေးအောင်မယ်အဲ့တော့တရုတ်ကလည်း TNL နဲ့ကိုးကန့်နဲ့ကြားမှာဖြစ်နေတဲ့ပြဿနာကိုတရုတ်ကလည်းဘယ်လိုရှင်းမလဲမင်းကျွန်တော်ပြောရတယ် TNL ကတရုတ်ကိုလှမ်းပြီးတော့စာပို့ပြီးတော့စာရေးသားပေးပို့ပြီးတော့ဟို MNDAA ကိုထိမ့်ပေးဖို့စာရေးသားပေးပို့ပေမဲ့တစ်ဖက်မှာတရုတ်ကသူစဉ်းစားမှာကိုးကန့်ကသူတို့ရဲ့အနွယ်ဖွားဟန်လူမျိုး TNL ကတရုတ်စကားမပြောတတ်တော့မပြောတတ်တော့ရှမ်းအနွယ်တွေပေါ့ရှမ်းပြည်နယ်မြန်မာတိုင်းရင်းသားစစ်ရှမ်းပြည်နယ်တွေကမြန်မာတိုင်းရင်းသားစစ်ကိုးကန့်ကကြတော့တရုတ်စကားပြောတယ်တရုတ်နွယ်ဖွားတယ်ဟန်လူမျိုးလို့ဖုန်ကြားရှင်ကိုယ်တိုင်ကသူကိုယ်တိုင်ပြောခဲ့ဘူးတယ်နော်အဲ့တော့တရုတ်ကစဉ်းစားရင်ခင်ဗျားစဉ်းစားနော်တရုတ်ကသူနဲ့ဘာသာစကားတူအသားရောင်တူတဲ့လူတို့မဟုတ်သူဘာသာစကားတူတဲ့လူအပေါ်မှာလိုက်ဘက်လိုက်မလား TNL ဘက်လိုက်မလားမင်းအဖြေရထွက်နေပြီအဲ့တော့ TNL ရဲ့လူတွေကစဉ်းစားဖို့လိုတာကတကယ်တော့နင်လန်းကလာဖြစ်လာရင်ကိုးကန့်ကိုပဲတရုတ်ကကယ်မလား TNL ကိုကယ်မလားဆိုတာတရုတ်ကဘယ်လိုစဉ်းစားမလဲဆိုတော့ TNL ခေါင်းဆောင်တွေစဉ်းစားသိဖို့လိုနေပြီအဲ့တော့သူတို့စိတ်ထဲမှာသူတို့ TNL ကသူတို့ကိုးကန့်တွေဝတွေနဲ့တရုတ်ကတန်းနဲ့ထားလိမ့်မယ်လို့ TNL ကထင်အောင်ထင်လိမ့်မယ်တေချာလာတော့ကိုးကန့်ရဲ့ဝရဲ့အောက်မှာပဲ TNL ကိုထားလိမ့်မယ်အေးတွေလည်းအခုထိမစဉ်းစားသေးလို့တစ်ချိန်မှာတရုတ်ကသူစဉ်းစားတဲ့အခါမှာသူ့ရဲ့ပထမလေယာမှာကဝမိုင်းလာကိုးကန့်ကိုပဲထိတ်ဆုံးမှထားမှာပြီးမှ TNL AA နဲ့ KIA တို့အုပ်စုထားမှာဘာလို့လဲဆိုတော့သူ့အကျိုးစီးပွားနံပါတ်1ပဲပြီးတော့သူနဲ့လူမျိုးတူစပါးသားစကားတူတဲ့လူကနံပါတ်1ဖြစ်တယ်ကျန်တဲ့လူကိစ္စနံပါတ်2ပဲနံပါတ်3ပဲเนาะအဲ့တော့ဘိုင်ယိုဂျက်စစ်နံပါတ်1မဟုတ်တော့ဘူးเนาะကိုးကန့်နံပါတ်1 TNL နံပါတ်2ဒီလိုဖြစ်သွားမှာအဲ့တော့
စဉ်းစားတတ်ဖို့လိုတာပေါ့ဗျာဒါကတော့ကိုကိစ္စနဲ့ကိုပါအဲ့တော့ဒါတရုတ်နဲ့ဆက်ဆက်ပြီးတော့ပြောတာအဲ့တော့ BBC နဲ့တာဖို့ကြောဘသူကပို့ပြီးတော့ဘသူပို့ပြီးကလေးကြီးကြာနေလဲဆိုတော့ကိုကိစ္စကိုကကိုရှင်းကြပြီတော့ခင်ဗျားတို့လေနော်ဒါလည်းဒီနေ့ကြုံကြိုက်လို့ထည့်ပြောတာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဒီနဂါးကိစ္စပေါ့နဂါးကိစ္စနဲ့ဆက်ဆက်ပြီးတော့နောက်ထပ်တစ်ယောက်ဖမ်းခံလိုက်ရပြန်ပြီနဂါးရဲ့ညီမဖမ်းခံအောင်လို့မဟုတ်ဘူးနဂါးနဲ့ဆက်ဆက်ပြီးတော့နောက်တစ်ယောက်ပါဖမ်းခံရပြန်ပြီအဲ့ဒါဘာလို့လဲဆိုတော့နဂါးနဲ့သူကအဆက်အသွယ်ရှိတယ်ဆက်ဆက်ပြီးတော့ဘာဖြစ်တဲ့ဒီ People Revolution Armed Force ပေါ့နော် People Revolution Armed Force ကPRAF လို့ခေါ်တဲ့အဲ့ဖွဲ့ပေါ့နော်သူကပြောရင်တော့ရင်းမာပင်အခြေစိုက်ပြည်သူတော်လှန်ရေးတပ်ဖွဲ့လေယုံတပ်ဖွဲ့ပေါ့ရင်းမာပင်အခြေစိုက်ပြည်သူတော်လှန်ရေးလေယုံတပ်ဖွဲ့လို့ခေါ်တဲ့ People Revolution Armed Force ဆိုတဲ့ PRAF ရဲ့ခေါင်းဆောင်ဘိုးတော်နီခေါ်ဘာထူးဆိုတဲ့ပုဂ္ဂိုလ်ကိုတဲ့ဖေဖော်ဝါရီ29ရက်မနေ့ကညနေည9:00နာရီလောက်မှာ NUG အဖွဲ့တွေလာဖမ်းသွားတယ်တဲ့နော်ငကားနဲ့ပတ်သက်ပြီးဖမ်းတာတဲ့ပြောရင်တော့ငကားကတပ်မတော်စီမှာအလင်းဝင်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီကောင်တွေကိုလည်းကြည့်ရတန်တရားရှိဝင်ရတယ်အဲကြောင့်မလို့မင်းတို့လည်းဘယ်လိုလုပ်မှလဲဆိုပြီးတော့လာဖမ်းသွားတယ်တဲ့အဲ့တော့ကျွန်တော်ခဏလာပြောတယ်ငကားမနိုင်ညမမဲအခုတော့ငကားမနိုင်တခြားလူမဲကုန်ပြီတွေ့ရလျှောက်မဲကုန်ပြီ NUG တုံးစုလို့နော်အဲ့တော့ဒီဘိုးတော်နီခေါ်ဘာထူးဆိုတဲ့ပုဂ္ဂိုလ်ကိုတဲ့နော် NUG PDF ကအဖွဲ့တွေကတပ်ဖွဲ့ဝင်2ယောက်ကတဲ့နော်မနေ့က29ညတဲ့ကညမှာပဲသူတို့ရှိတဲ့အိမ်မှာလာဖမ်းသွားတယ်တဲ့လာဖမ်းသွားတယ်အဲ့တော့လာဖမ်းသွားတဲ့ကိစ္စနဲ့ပတ်သက်လို့နော်စားလင်းကြီးမျိုးနဲ့မင်းစုလန်းစုံမှာဖမ်းသွားတာတဲ့လာဖမ်းတဲ့ကိစ္စနဲ့ပတ်သက်လို့ဘိုးစွမ်းဆိုတဲ့ပုဂ္ဂိုလ်ခရိုင်သူတို့ဒီ NUG ရဲ့ခရိုင်တပ်မှုဆိုတာဘိုးစွမ်းဆိုတာအဲ့ပုဂ္ဂိုလ်ကဥဆောင်ဖမ်းခိုင်းတာတဲ့ခုဒီဗမာချုပ်မှန်းလည်းမသိဘူးဗမာထားမှန်းလည်းမသိဘူးတဲ့အဲ့တော့ဘိုးတော်နီဆိုတဲ့ကားတဲ့ဘုံမျက်လုံးကိုကူညီလို့ဆိုပြီးတော့ပြောတယ်တဲ့ဘိုးနဂါးနဲ့ပတ်သက်ပြီးတော့သူတို့ရှင်းပြရရင်တော့သူတို့ချင်းချင်းကဘိုးနဂါးနဲ့ပတ်သက်ပြီးဒီကောင်တန်တရားရှိလို့ဖမ်းတယ်ပေါ့ဗျာနော်ဆိုတော့ဘိုးနဂါးရဲ့တိုင်ရင်မှုခေါင်းဆောင်တယောက်ဘုံနဂါးရဲ့တပ်ဖွဲ့တဲ့တယောက်ဖြစ်တဲ့ဒီဘုံမျက်လုံးဆိုတဲ့လူကိုအဲ့ကောင်ကဒီဘိုးတော်နီဆိုတဲ့ပုဂ္ဂိုလ်ကရှုပ်ချက်ခဏပါဗျာအဲ့ကောင်နာမည်ဘာလဲလူနာမည်မပေးဘူးစီရင်ညက်ပါလေအဲ့ကောင်နာမည်ပြောရတယ်လူနာမည်ပေးရတဲ့ကိစ္စဘာလို့ပြောနေမှမသိဘူးကျွန်တော်ပြောရရှာရီလိုက်ကုန်ပြီအဲ့ဒီကောင်တွေကိုပူညီကြလို့ဆိုပြီးတော့ဒါတန်တရားရှိလို့ဖမ်းတာအဲ့တော့ပြောရရင်တော့ဗျာနဂါးမနိုင်ညမမဲနဂါးမနိုင်တွေ့ရလူမဲတွေဖြစ်ကုန်ပြီ NUG ဘောကနော်ဆိုတော့ပြောရရင်ဒီ NUG ဘက်တော်သားတွေကသူတို့လောက်ရမယ်လူမရရင်လူဖမ်းပြီးထောင်ထဲထည့်မယ်ဖမ်းမယ်တတ်မယ်ဖြတ်မယ်ချင်းကြောက်မယ်အဲ့ဒါမှချစ်မယ်မရင်းချစ်မယ်ဘာလို့မညာလို့မယ်ပေါ့ပြန်ပေးဆွမယ်ဒါပဲလို့တော့တာ NUG ရဲ့လူတွေကဆိုတော့ပြောရရင်ညာငါနဲ့မတူငါရန်သူကလွဲပြီးရင်အကုန်လုံးရှင်းမယ်သွားသူ့ရဲ့အမျိုးတွေအဆွဲတွေပွဲနွယ်တွေပွားတွေဘယ်ကောမှမထားဘူးဆိုတာမျိုးတွေပုံစံမျိုးတွေ NUG ရဲ့လောက်တာတွေ့ရတယ်အဲ့တော့ကျွန်တော်ခဏပြောတယ်တမတော်နိုင်ငံတော်အစိုးရနဲ့ဒီသဘုံအုပ်စုတွေကြားကွာဟချက်ကဘာလဲမေး professional ဆန်ခြင်းနောက်တစ်ခုကကျင့်ဝတ်သိက္ခာလိုက်နာခြင်းလူကျင့်ဝတ်သိက္ခာလိုက်နာခြင်းဆိုတဲ့ဟာကိုကွာဟချက်အများကြီးရှိတယ်ဒီ NUG ပြည်တဲ့အုပ်စုတွေကလူကျင့်ဝတ်သိက္ခာကိုနားမလည်ပဲနဲ့ဘိုးနဂါးကိစ္စဖြစ်တဲ့အချိန်မှာဘိုးနဂါးကိုကူညီလို့ဆိုပြီးဖုန်းကြီးတစ်ပါးကိုဖမ်းတယ်ဘိုးနဂါးရဲ့ညီမကိုဖမ်းတယ်ဘိုးနဂါးနဲ့ဆက်ဆက်ပါတယ်ဆိုပြီးတော့ဘိုးတော်နီခေါ်ဘာထူးဆိုတဲ့ဒီ PRAF ဆိုတဲ့ခေါင်းဆောင်ပြောရမယ်လို့ကွာပြောရရင်တော့ဗျာ PDF ခေါင်းဆောင်တယောက်ပေါ့အဲ့ကောင်ဖမ်းတယ်အဲ့တော့ကျန်တဲ့ဒီပလဲနယ်တွေကဘိုးနဂါးထောက်ခံတယ်လို့ယူဆလို့မရအကုန်ဖမ်းတယ်အဲ့တော့သူ့စိတ်ထဲမှာတွေ့ရကိုရှောက်ဖမ်းပြီးတော့ဟိုတစ်စိတ်6သူ6ခဲအောင်6တွေရှောက်လို့ရှင်လို့ရှောက်လို့နေကြတယ်ပေါ့ဒါကဘာလဲဆိုတော့သူတို့ဟာတရားဝင်အစိုးရမဟုတ်ချင်းနောက်တစ်ခုကစီးနဲ့ကန်းနဲ့တီထောင်ထားသောအဖွဲ့အစည်းမဟုတ်ချင်းနော်အစကတည်းကစီးပြက်ကန်းပြက်အဖွဲ့အစည်းဖြစ်နေချင်းဒီအချက်တွေကြောင့်တွေ့ရရှောက်ဖမ်းကြရမယ်တမတော်ကြတော့စီးနဲ့ကန်းနဲ့နေတယ်ဘယ်လိုစီးနဲ့ကန်းနဲ့နေလဲဆိုတော့ဥပမာကိုခင်ဗျားတို့အနိစ္စဆိုဥပမာတစ်ခုဒီနေ့ကျွန်တော်ပေးမယ်ဘာလဲလို့မင်းမင်းကိုနိုင်ရဲ့အမေနော်ခါကြည့်နော်နိုင်ငံတော်ဒုက္ခမျိုးစုံပေးသွားတဲ့မင်းကိုနိုင်ရဲ့အမေနိုင်ငံတော်ဖြတ်လို့ဖြည့်စည်းလုပ်ပြီးနိုင်ငံတော်ဖြည့်စည်းရေးကိုဥတည်ပြီးလုပ်သွားခဲ့တဲ့မင်းကိုနိုင်ရဲ့အမေနော်နာမည်တခိုးမင်းကိုနိုင်ကြက်ခိုးတခင်ကြက်ခိုးခေါ်နာမည်တခိုးမင်းကိုနိုင်ရဲ့အမေဒေါ်လာကြီးဆိုတဲ့အန်တီကြီးကမြောက်ကလာဆေးုံမှာဖေဖော်ဝါရီ29ရက်နေ့ညနေပိုင်းကွယ်လွန်သွားတယ်နော်ဖေဖော်ဝါရီ29ရက်မနေ့ကညနေပိုင်းမှာကွယ်လွန်သွားတယ်နော်ဒေါ်လာကြီးတဲ့နာမည်ကနော်ဒေါ်လာကြီးတဲ့ကွယ်လွန်တဲ့အချိန်မှာအသက်60ကျော်ရှိပြီသူကနှလုံးရောဂါရှိတယ်နှလုံးရောဂါဖြစ်နေတယ်လူကြီးရောဂါလည်းဖြစ်တယ်ပေါ့နော်ဆိုတော့မနေ့ကညနေမှာကွယ်လွန်သွားတယ်ဘသူလဲမေးတော့တာမင်းကိုနိုင်ခေါ်တခင်ကြက်ခိုးခေါ်နာမည်တခိုးမင်းကိုနိုင်အခုတော့ကြောင်လေးပုတ်ပြီးတော့ပူစီညောင်ဆိုတဲ့ပူစီညောင်လေးကိုပုတ်ပြီးတော့သူထွက်မလာတော့ဘူးထင်တယ်မင်းကိုနိုင်လည်းပျောက်ချင်းမလားပျောက်သွားပြီအခုတော့အရင်တော့ပူစီညောင်လေးပုတ်ပြီးတော့တောတဲ့တနေရာမှာရောက်နေသလိုဂျောင်ထဲရောက်နေသလိုမသိရင်ပဲခင်ဗျာတကယ်တော်လန်ရေးပဲမြေပြင်ထဲမှာရောက်နေသလိုနဲ့တခင်ကြက်ခိုးနော်တခိုးကြက်ခင်ပေါ့နော်တခင်ကြက်ခိုးပေါ့နော်တကယ်ကိုနာမည်တခိုးပါအဲ့ဒီပုဂ္ဂိုလ်ရဲ့အမေနော်အန်တီကြီးတော့အားနာတယ်အဖွားတော့အားနာတယ်ဒေါ်လာကြီးဆိုအဖွားတော့အားနာတယ်ကွယ်လွန်သွားပြီဖြစ်တဲ့တူဒါပေမဲ့ပြောချင်တာကဘယ်နေရာမှာဆုံးလဲဆိုတော့ဒီအန်တီကြီးက29ရက်နေ့4:20မိနစ်လောက်မှာမြောက်ကလာဆေးုံမှာဆုံးပါတယ်တဲ့ဆိုတော့မြောက်ကလာဆေးုံဆိုတာတီဆက်အာဏာအစိုးရအုပ်ချုပ်မှုအနေနဲ့မှာရှိတာခင်ဗျာမင်းကိုနိုင်ကတိုင်းပြည်ဖြက်စီးလို့ဒုက္ခပေးခြင်းသူ့အမေလည်းတော့ပေးလို့ရပါတယ်ဒါပေမဲ့မြန်မာအစိုးရတပ်မတော်အစိုးရတပ်မတော်ဘာဖြစ်လဲ professional ဆန်နဲ့လူကျင့်ဝတ်စည်းကမ်းကိုလိုက်နာတယ်အဲ့တော့ဘာဖြစ်လဲမင်းကိုနိုင်လောက်တာမင်းကိုနိုင်အပြစ်သူ့မိဘများနဲ့ဘာမှမဆိုင်ဆိုပြီးတော့မိဘများကိုကာဝယ်ဆောက်ချောက်ပေးတယ်ခင်ဗျာစဉ်းစားကြည့်နော်
ဒါဟာဘာလဲဆိုတော့ professional ဆန်ချင်းကိုပြောတာဒါဟာစနစ်တကျဖြစ်ချင်းအစိုးရဖြစ်ချင်းဆိုအဲ့ဒါကိုပြောတာလူကြီးလူအောင်ဆန်ချင်းဆိုအဲ့ဒါကိုပြောတာအဲ့တော့ဒီဒေါ်လာကြီးလို့ခေါ်တဲ့ဟွာကနော်သူ့ရဲ့သားစိုးသားမိုက်ပေါ့ဗျာသားစိုးသားမိုက်နော်တိုင်းပြည်ဖြစ်စည်းမဲ့သားကိုနော်တိုင်းပြည်ဖြစ်စည်းမဲ့သားကိုဝမ်းရည်ဆက်စွာဖြင့်1962ခုနှစ်မှာမွေးပေးခဲ့တာဖြစ်တယ်မင်းကိုနိုင်နော်မွေးတယ်အဲ့တော့ဒေါ်လာကြီးရဲ့တရက်မြောက်သားတဲ့မင်းကိုနိုင်အဲ့တော့ဒီအန်တီကတော့ဒီအဖွားကတော့ဗျာဘာပြောဟိုသူကတော့သူ့အတွက်တားကောင်းရတနာဖြစ်နေမွေးပေးမှာပေါ့ဒါပေမဲ့ပြဿနာသူ့သားကတိုင်းပြည်ဒုက္ခပေးတဲ့လူမှန်သူသိတဲ့အခါသူဝေးရှောင်တယ်ပေါ့သူ့သားကိုဝေးရှောင်တယ်ပေါ့အဲ့တော့မင်းကိုနိုင်ကတော့ဘာဖြစ်လဲဆိုတော့မင်းကိုနိုင်ကတော့တိုင်းပြည်ကိုဖျက်ဆီးသွားတယ်ဒါပေမဲ့အန်တီကတော့သူကောင်းအောင်ဆေးအောင်ပါပဲလူကြီးယောဂနဲ့အသက်60ကျော်ရောမှာကိုယ်တော့သွားရှာတယ်ဆိုတော့တက်မတော်သားဒုက္ခပေးချင်ရင်ခင်ဗျာဒီအဖွားကောင်းအောင်နေရပါမလားစဉ်းစားကြည့်စမ်းခင်ဗျားတို့စဉ်းစားကြည့်တက်မတော်ဒုက္ခပေးချင်တက်မတော်ကဘာမှမလုပ်ဘူးဘလောက်ထိတက်မတော်ပဲလေကိုမင်းကိုနိုင်ရဲ့အမေဟာဟဲ့အောင်အဲ့ဒါဆိုတော့ရောကောင်းမထားတေချာဆောက်ရှောက်အမားရန်ဖြစ်စီနေဘာလို့ဆိုနာမည်မပြောင်းနေတို့ဟာအစိုးရဖြစ်တယ်တို့ဟာလူကြီးကောင်ဆန်းမယ်ဆိုတဲ့စိတ်ဓာတ်မျိုးပဲဒီတက်မတော်ဆိုရမှာရှိတယ်ကျွန်တော်ဘာကြောင့်ဒီလိုပြောလဲမင်းနောက်ထပ်ဥပမာတို့ထပ်ပြောဦးမယ်ခင်ဗျာဥဝင်းမြင့်ကိုထောင်ထဲထည့်ထားပြီမယ်ဥဝင်းမြင့်ရဲ့ညီကိုတက်မတော်ကထိတ်တန်းဆေးရုံကြီးတစ်ခုမှာတိတ်တိတ်ချာချာဆေးကူပေးခဲ့ဘူးတဲ့ပြီးခဲ့တဲ့တိတ်မချာသေးခင်ကာလတွေထွင်ရပါကျွန်တော်ခဏခဏပြောအဲ့ကြောင့်ဘာလို့ဆိုခင်ဗျာပြစ်မှုကျူးလွန်သူကကျူးလွန်သူပဲကျဲတဲ့မဆိုင်တဲ့လူဆွဲစရာမလိုဘူးဆိုတဲ့တက်မတော်ရဲ့ဒီဘာခေါ်လဲ professional ဆန်မှုတကယ်လူကြီးလူအောင်ဆန်မှုနောက်တစ်ခါဘာလို့ဆိုလူခွင့်ရလူတန်ဖို့နားလည်မှုအဲ့ဒါမျိုးကတက်မတော်မှာပဲရှိတယ်အဲ့သဘုံတွေမှာမရှိဘူးအဲ့ဒါအဖြေကိုကျွန်တော်ပြောချင်တယ်အဲ့တော့ခင်ဗျားတို့အဲ့အဖြေနှစ်ခုလောက်ရရင်အဖြေကထွက်ပြီအဲ့တော့ဘယ်ကောင်ကသဘုံဘယ်ကောင်ကအစိုးရဘယ်ကောင်ကလူကြီးလူအောင်ဆန်ဘယ်ကောင်ကလူရုံမှာဆန်လဲဆိုတာအဖြေထွက်တာပဲဒါအဖြေပါပဲအဲ့တော့ကျွန်တော်ဒါကိုသိစေချင်လို့တမင်ထည့်ပြောတာအဲ့တော့ဘာပြောကိုလုံသွားတဲ့ NTG အဖွားပေါ့နော်အဖွားဒေါ်လာကြီးသားစိုးသားမိုက်ကူမွေးမိခဲ့တော့လဲအဖွားအနေနဲ့ကောင်းရသူတွေလားစီဖို့ပဲကျွန်တော်တော့ဆူတောင်းပေးပါတယ်အဲ့တော့သားဖြစ်သူမင်းကိုနိုင်ရတော့သိတဲ့အတိုင်းပဲစကြတဲ့တိုက်ပြီးဖြက်စီးသွားမှတော့မိတကွဲဖာတကွဲနဲ့နေရတာပေါ့မိခင်နောက်ဆုံးအချိန်တော့ဒီကောင်အနာလာနေကြည့်မရတော့အဲ့ဒါဘာလဲဆိုတော့သားစိုးသားမိုက်လုပ်ခဲ့တယ်တိုင်းပြည်ကိုဖျက်လို့ဖြက်စီးလုပ်ခဲ့မှတော့ကို့မိခင်ဆုံးတဲ့အချိန်မှာတော့အနာပြန်လာခွင့်မရတဲ့သူဖြစ်သွားတယ်အဲ့တော့သူ့ကိုယ်သူယင်မနာလို့တာတကယ်ပြန်တွေးကြည့်ရင်ရင်နာစရာသိကောင်းပါတယ်ဘာလို့ဆိုစဉ်းစားကြည့်ဗျာသူသာကောင်းမနေသူ့မိခင်ရဲ့နောက်ဆုံးအချိန်လေးမှာသူအနာမှာရှိနေရမယ်ကို့မိခင်ရဲ့နောက်ဆုံးအချိန်ကိုအနာရှိနေရမယ်ဒီကောင်အနာမှာဒီကောင်ဘလောက်အတ္တကြီးခဲ့လေတိုင်းပြည်ကိုဘလောက်ဒုက္ခပေးသလဲမပေးသလဲဆိုတာအခုသူ့မိခင်ရဲ့နာရီတော့သူကိုယ်တိုင်လာပြီးတော့နောက်ဆုံးအချိန်ကတော့လာတွေ့မရှိတဲ့အထိစိုးစိုးဝါလှုပ်သွားတဲ့တိုင်းပြည်ပေါ့နော်အဲ့တော့ဟိုအဖွားဒေါ်လာကြီးနေတဲ့ဘာပြောကောက်ရသူတွေလားသေးဘူးကျွန်တော်တို့ဒီညနေဆူတောင်းပေးပါတယ်မင်းကိုနိုင်ကိုစားတခိုးမင်းကိုနိုင်ကိုစားနော်ဆူတောင်းပေးပါတယ်ဒါကတော့ဂျုံကြိုက်လို့ဟိုကိစ္စထည့်ပြောတာပါအဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ဒီမန္တလေးမှာဖြစ်သွားတဲ့ဖြစ်စဉ်တစ်ခုနဲ့ဒီနေ့ထပ်ပြောဦးမယ်အဲ့ဒါဘာလို့ဆိုတော့မန္တလေးရဖြစ်စဉ်ကတရားဥပဒေစိုးမိုးရေးနဲ့တရားဥပဒေစိုးမိုးရေးတို့မို့တရားစီရင်ရေးပေါ့ဗျာတရားစီရင်ရေးကိစ္စနဲ့ဆက်ဆက်ပြီးကျွန်တော်ပြောပါမယ်တရားမြန်မာနိုင်ငံရဲ့တရားစီရင်ရေးကနော်တရားစီရင်ရေးကတခါတည်းကြရင်လေဟိုသေးတဲ့လူကသေပြီးသွားပြီနေ့တွေပေါပြီးတော်တော်ကြာမှပေါ့အဲ့လိုအခုဖြစ်စဉ်ပါလဲမန္တလေးမှာမှတ်မိကြအောင်မယ်2024ခုနှစ်ဒီဇင်ဘာလထဲမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်တစ်ခုအဲ့ဒါဘာလဲဆိုတော့ဆရာဝန်တယောက်ကိုအခြားဆရာဝန်တယောက်ကသူ့တပည့်တဲ့သူပြန်ပြီးဆွဲပြီးတော့ဟိုပြန်ပေးငွေပေါ့နော်ကျပ်3,000တောက်ပြီးတော့လူတက်မှုကျွလွန်ခဲ့တဲ့ဖြစ်စဉ်အဲ့ဖြစ်စဉ်2024ခုနှစ်ဒီဇင်ဘာလမှာဖြစ်ခဲ့ဘူးတယ်မှတ်မိကြအောင်မယ်2024ခုနှစ်ဒီဇင်ဘာလ18ရက်နေ့အဲ့ချိန်လောက်မှာချမ်းမြသာသီမျိုးနဲ့အောင်ပင်လျက်ကွက်မနေတဲ့ OG ဆရာဝန်ဒေါက်တာအောင်မြင့်မြတ်ထွန်းဆိုတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကိုသူ့လိုပဲအခြားဆရာဝန်ဖြစ်တဲ့ဒေါက်တာအောင်စင်ဖြိုးဆိုတဲ့ပုဂ္ဂိုလ်နဲ့သူ့ရဲ့ဆေးကန်းကူလွမ်းစင်အောင်ဆိုခေါ်မိုးရီဆိုတဲ့နှစ်ယောက်ကချမ်းမြသာသီမျိုးနဲ့ဒီတမဝရီရက်ကွက်82လမ်းတင်လမ်းနဲ့105လမ်းကြားမှာရှိတဲ့ဒီငွေလောက်အောင်ဆေးကန်းအဲ့ဆေးကန်းကိုခေါ်ပြီးတော့ပြန်ပေးဆွဲလူတက်မှုကျွလွန်ခဲ့တယ်အဲ့ကျွလွန်တဲ့အမှုကအခု2နှစ်နီးပါးကြာတယ်2နှစ်ဆိုအခု2024ဒီဇင်ဘာ25ဒီဇင်ဘာ26ဒီဇင်ဘာဆို2နှစ်ပေါ့1နှစ်ခွဲလောက်ကြာမှာပဲအဲ့အမှုကတရားဝင်အမိန့်ချနိုင်ခဲ့တယ်ဘယ်လိုအမိန့်ချလဲဆိုတော့ခုနပြစ်မှုကျူးလွန်တဲ့ဆရာဝန်နော်ဆရာဝန်ဒေါက်တာအောင်စင်ဖြိုးဆိုတဲ့ပုဂ္ဂိုလ်ကိုတော့နော်မသေးမချင်းလေဘင်းကျိုးခွင့်ဆိုတတ်စီဆိုပြီးတော့ကြီးညာတယ်နော်အဲ့တော့ဒီမှာ sorry တဲခံအောင်စင်ဖြိုးကိုတော့သွားဟိုထောင်နှံဟိုထောင်နှံဟိုနောက်ထပ်ကျူးလွန်တဲ့တရားခံလွမ်းဆောင်ဆိုတဲ့သူရဲ့အကူကိုတော့သေတံပေါ့အောင်စင်ဖြိုးကိုကြတော့ရာဇကြီးပုံမှာ301ဂငယ်မြင်းဆောင်34ပြစ်မှုထင်ရှားတယ်အဲဒါကြောင့်တေတံကြခံစီမတိမချင်းကျိုးကွင်းစုပ်တေတံကြခံစီ sorry ခုနနှစ်ဆုံးတေတံကြတယ်ပြီးတော့သူ့ကိုထပ်ပြီးတော့တေတံအပြင်ထပ်ပြီးတော့ထောင်ထဲမှာချခိုင်းတယ်ချပစ်တယ်ဆိုပြီးတော့ချတယ်နောက်ထပ်တရားခံဖြစ်တဲ့လွမ်းစင်အောင်ဆိုတဲ့ပုဂ္ဂိုလ်သူ့ကိုလည်းခုနလိုပဲမတိမချင်းကျိုးကွင်းစုပ်တတ်စီပြီးရင်ထောင်ထဲထပ်ချတယ်အဲ့တော့ပြောရရင်တော့သူတို့ယူသွားတဲ့ပစ္စည်းတွေလည်းပြန်ပေးစီပေါ့ဗျာအဲ့တော့ပြစ်မှုကတော့ချလိုက်ပြီးဖြစ်တယ်တရားစီရင်ရချလိုက်ဖြစ်တယ်သို့တော့အဲ့ပြစ်မှုတစ်ခုချဖို့အတွက်တစ်နှစ်ကျော်နှစ်နှစ်နီးပါးတစ်နှစ်ခွဲကျော်လောက်ကြာတယ်ဆိုတော့စဉ်းစားကြည့်ဖို့
ဆိုလိုတာကဗျာတည်တဲ့လူကတည်သွားပြီနောက်တစ်ဘောကဝင်သားမယ်ဆိုနောက်တစ်ဘောဝင်သားပြီအဖြေကနောက်တစ်ဘောဝင်သားပြီသူမိဘတွေလည်းလွမ်းကြံနေပြီဒါပေမဲ့တရားခံတွေပြစ်မှုကျူးလွန်တဲ့လူတွေကလည်းအမှုတွေရင်ဆိုင်လိုက်တာတရားသူကြီးရှိနေနေနဲ့ရင်ဆိုင်တာတစ်နှစ်ကျော်ကြာပြီးမှအမိန့်ချနိုင်တယ်တရားမျှတမှုအကြောင်းပြောကြကြည့်ဆိုရင်တော့တစ်ချိန်လုံးကကဘာဦးစောပိုင်းနေတော့ပြောတဲ့ဒီဘာလဲဆိုတော့မျိုးလုံးတစ်လုံးတော့အစာချမ်းမျိုးလုံးတစ်လုံးပြန်ပါပြမယ်ဆိုတာမျိုးတွေနော်တကယ်ကိုဗျာပြမှုပြတာကိုပြင်းထန်ချတဲ့ခေတ်ကာလမျိုးတွေပေါ့မြန်ဆန်ချပြင်းထန်ချအဲ့လိုခေတ်ကာလမျိုးတွေအဲ့မျိုးတွေတော့ပြန်လွမ်းစရာကောင်းတယ်ဘာလို့ဒါတော့အာမပေးဘူးပဲအဲ့လိုအာမပေးပေမဲ့လွမ်းစရာကောင်းတယ်လူတယောက်ကိုခေါ်တယ်ဆရာဝန်တယောက်ဗျာလူအသက်ကိုအများကြီးကယ်တင်ပေးရမယ်ကူညီပေးရမယ်ဆရာဝန်တယောက်ကိုနောက်ထပ်ဆရာဝန်တယောက်ကလူအသက်ကယ်မယ်နောက်ထပ်ဆရာဝန်တယောက်ကတပ်လိုက်တယ်ပြန်ပေးဆွဲတယ်တတ်တယ်နော်စဉ်းစားကြည့်ဆရာဝန်တယောက်ဖြစ်ပြီးတော့ဒီလောက်တောင်ကြက်မပြေကောင်းလားပေါ့နော်ကြက်မပြေကောင်းလားပေါ့ဒီကောင်ဘလို့ဆရာဝန်ဖြစ်လာလို့တော့မသိဘူးတော်တော်ကြက်မပြေတာအဲ့တော့ तू ကသူများကိုဆရာဝန်တယောက်ကိုတပ်လိုက်တယ်ပြီးသူကိုယ်တိုင်ဆရာဝန်သူ့ကိုယ်သူလည်းအညွန့်ချိုးဖြစ်တယ်အဲ့တော့ဆရာဝန်2ယောက်တိုင်းကျော်ဆုံးရှုံးသွားတယ်လူ2ယောက်ဆုံးရှုံးသွားတယ်ဆရာဝန်2ယောက်အဲ့ဆရာဝန်တယောက်ဖြစ်ဖို့တဲ့နိုင်ငံတော်ကတစ်နှစ်ကိုနိုင်ငံတော်ကဆရာဝန်တယောက်ဖြစ်ပေါ်လာဖို့တဲ့နိုင်ငံတော်ကအနည်းဆုံး3600နဲ့1000ကျပ်ကုန်တယ်နိုင်ငံတော်ကကုန်တာအဲ့ဒီကောင်တွေကုန်တာမဟုတ်သေးဘူးနိုင်ငံတော်ကကုန်တာအဲ့လောက်ကုန်ထားတာဆိုတော့စဉ်းစားကြည့်ဗျာဆရာဝန်တယောက်ကတည်သွားတယ်နောက်တစ်ယောက်ကအညွန့်ကျိုးသွားတယ်ဇက်သိန်းကိုတည်ရောအသက်ခံလဲဟိုပြစ်ဒဏ်ပေးခံရတယ်အဲ့တော့ဒီဖြစ်စဉ်တွေမဖြစ်အောင်လို့ဆရာဝန်တွေကဆရာဝန်မရဲ့မဟုတ်ဘူးမဆိုဗျာဒီအမြဲတမ်းအသိပညာမှန်ဖို့လိုတယ်အသိပညာမှန်ဖို့လိုတယ်အသိဉာဏ်မှန်ဖို့လိုတယ်ပေါ့နောက်တစ်ခုကဒီဖြစ်စဉ်အမှုမျိုးတွေကိုဒီလောက်ကြာအောင်စစ်ဆေးနေရတဲ့အထိဘာတွေလဲပေါ့နော်တရားစီရင်ရအဲ့လောက်တော့မဖြစ်သလားပေါ့တကယ်တော့ဗျာကျွန်တော်တို့ပွင့်လင်းပြောရင်ဗျာလုံတယ်ပေါ့ခံတယ်ပေါ့ဗျာဘာရှောက်ပြီးတော့ဘာကျွန်တော်မကြိုက်ဆုံးရာတစ်ခုရှိတယ်ဗျာတရားစီရေးမှာကျွန်တော်မကြိုက်ဆုံးရာတစ်ခုရှိတယ်ကျွန်တော်မကြိုက်တာပြောတာနော်ကျွန်တော်မကြိုက်တာမှန်တယ်လို့ပြောတာမဟုတ်ဘူးကျွန်တော်မကြိုက်တာမှရာနှုန်းပြမှန်တယ်လို့ပြောတာမဟုတ်ဘူးတချို့တွေကရှိသေးတယ်ဒီရှေ့နေလောကတွေတရားစီရင်လောကတွေကလည်းပြောရင်ခင်ဗျားလည်းဒီလူတွေကလေလုံးဝဆက်ဆက်တိမခံဘူးဆက်ဆက်တိမခံနေရှိသေးတယ်ကျွန်တော်တို့ကခြုံငုံပြီးသုံးသပ်ပြီးပြောရတာသူတို့က issue တစ်ခုချင်းကင်ပြောတာသူတို့က issue တစ်ကင်ပြောရင်သူတို့ကဘာလို့ဆိုတော့သူတို့ရဲ့စိတ်နေစိတ်ဓာတ်မှန်တယ်လို့သူတို့စိတ်နေစိတ်ဓာတ်ကိုမူတည်ပြီးတော့အမှုကအများအမြဲတမ်းမှာဖြစ်တယ်ကျွန်တော်တို့ကရှင်းရှင်းလေးတသမတ်တဲ့ဒါပဲအဲ့တော့ထားပါတော့ပြောလို့အဲ့တော့အမှုတစ်ခုဖြစ်တယ်ဒီအမှုနောက်ကိုလိုက်တဲ့တရားခံရှိနေတယ်လို့ရှိနေဆိုရှိတယ်ဘလို့ဖြစ်ဖြစ်အဲ့ဒီရှိနေတွေကဘာလို့တာလဲဆိုတော့ပတ်စံယူတယ်သူ professional ကိုသူပတ်စံယူတယ်မှန်တယ်အမှုကြာလေသူတို့ပတ်စံပိုရလေမြန်ဖြတ်ပြီးမလားမဟုတ်ကြာလေပတ်စံရလေဆိုတော့တချို့ဟာကြီးလေရှိနေတယ်တချို့ကိစ္စလေရှိနေတဲ့ခါကျတော့အမှုအဲ့လောက်ကြာအောင်ဗျာအမှုလူတက်မှုကျိုးလို့နေကောင်တတ်တယ်ဗောဘာရှောက်ပြီးတော့တတ်တယ်သူ့တော့တတ်တော့တတ်လိုက်မိတယ်ဒါပေမဲ့ဓားလေးကလေအဖျားလေးရတယ်လောက်ပဲတစ်စစ်ကလေးပဲဝင်သွားတာချမ်းလေးပဲဝင်သွားတာမလို့အပ်နဲ့ဗျာအမှုတွေကိုရှောက်လဲပွေပတ်ပြီးတော့အမှုမပေါ့ပေါ့အောင်လှုပ်အဲ့လိုရှည်လေးထွေပြပြီးရှည်နေဘူးတွေကကုံတာနှစ်ဖက်တောက်လဲနော်ယုံတရားအောင်စီတွေကုံလိုက်တာပြီးတော့ဘာဖြစ်လဲအခုတည်တန်းချဘာဖြစ်သွားလဲအဲ့တော့ဒီကွယ်လွန်သွားတဲ့လူကလည်းပျောက်သွားပြီနောက်ဘဝတော့ပြန်ဝင်သားလို့ရတယ်သူ့အမေတွေပြီးတော့လွမ်းပြီးကြံခဲ့ပြီအခုချိန်ထိသူ့သားလေးကိုလွမ်းရတာကဲစဉ်းစားကြည့်မှန်တကယ်ဆိုတော့ဗျာဖုန်တိုင်ဖုန်ခွန်ဖတ်ချက်ပြီးတော့ဘာလဲလျှောက်တရားစီရင်ဆိုတာလေဗျာအဲ့လိုဖြတ်စေချင်တယ်ဟုတ်မလိုအပ်ပဲကြန့်ကြာနေတာတွေရတယ်တရားစီရင်မှာကျွန်တော်အဲ့ဒါကြန့်ကြာနေတာတွေတရားစီရင်မှာအဂတိတွေဖြစ်သွားစေနိုင်တယ်တရားစီအမှုတစ်ခုကိုကင်တဲ့အခါမှာကြန့်ကြာမှုတွေဖြစ်တာအဂတိတွေဖြစ်စေနိုင်တယ်တရားစီရင်ကဏ္ဍဟာပွင့်လည်းပြောရင်တော့ဘောင်ထဲကနေအဂတိလို့ကောင်းတဲ့ဌာနကြီးဖြစ်နေရင်မကောင်းဘူးဗျအဲ့တော့တရားစီရင်ကဏ္ဍမှာရှိတဲ့လူတွေကျွန်တော်တို့ရိုးသားကြဖို့လိုတယ်သစ္စာစောင့်သိကြဖို့ကျမ်းသစ္စာစောင့်သိကြဖို့လိုတယ်ပြီးတော့ဘာလို့ဆိုကျွန်တော်တို့လူတို့စာနာတနာတတ်ကြဖို့လိုတယ်အမှုတွေတွေကိုစာနာတနာတတ်ကြဖို့လိုတယ်နော်ပို့ရပြောအမှုတွေရဲ့တောကဒုက္ခတွေကိုမျှဝေခံစားပြီးတော့ဒီပို့ပြီးတော့ဖြစ်သွားဖို့ပို့ပြီးတော့မှန်ကန်မျှတတဲ့တရားစီရင်ဖြစ်အောင်ဖန်တီးပုံဖော်ပေးဖို့လိုတယ်ဒါလေးကကျွန်တော်ကြုံလို့ပြောတာအဲ့တော့မိသူ့ဥမာနဲ့နာဆိုလို့စိတ်မရှိဘူးတချို့ရှင်းနေတွေကပြောမရဘူးဗျအညိုတေးထားနေမှာကျွန်တော်ပြောတာသူတို့တချို့အညိုထားနေလိမ့်မယ်မဟုတ်ဘူးကျွန်တော်ဖြစ်စေချင်တာအဲ့ဒါမဟုတ်ဘူးခင်ဗျားတို့နားလဲပါလိမ့်မယ်တချို့ကျွန်တော်ဘာလို့ဖြစ်စေချင်လဲဆိုတော့တချို့တရားသူကြီးတွေစိတ်စေနာရှိတရားသူကြီးတွေကျွန်တော်ဖြစ်စေချင်တာကိုသူတို့သိပါလိမ့်မယ်နော်အဲ့တော့အမှုတွေအဲ့လောက်ကြာတာမကောင်းပါဘူးဗျာနော်မကောင်းပါဘူးဒီလိုပဲပြောချင်တာနော်အဲ့လောက်ကြာရင်မကောင်းဘူးလို့ပဲကျွန်တော်တို့ပြောချင်တယ်နော်ကဲအဲ့တော့ထားပါတော့ဗျာကွယ်လွန်သွားပြီဖြစ်တယ်တနေ့ကျော်ကြီးကြာမှအမိန့်ချတော့ဟိုလူလဲဟိုမှာနောက်ဘဝတွေကူးကုန်လို့ဗျာဒီလိုပါပဲနော်ကဲထားပါတော့အဲ့ဒါပြီးတော့ကျွန်တော်တို့အခု Iran American ချရတဲ့ဇလန် American တော့လဲတယ်ဗျာလဲပါတယ်ဘာလို့လဲဆိုတော့အမေရိကန်ကဒေါ်နယ်ထရန့်ဘာပြောလဲဆိုတော့သူပြောတဲ့စကားလေးကလှတယ်အီရန်အစိုးရဖြုတ်ချမှာပြည်သူလူထုတော့နော်လှမ်းစည်းရုံးလိုက်သေးတယ်အစိုးရဖြုတ်ချမှာအစိုးရဖြုတ်ချပြီးတော့အစိုးရဖြုတ်မှာဖြစ်တဲ့ကျန်တဲ့လူတွေခဏလေးပြီးတော့လော့အနေအကောင်ရှောင်နေတော့ငါတို့အစိုးရဝဲတိုက်တာအစိုးရနဲ့စစ်တပ်တွေကအချင်းပြချသားတိုက်တာအစိုးရဖြုတ်ချပြီးတော့အစိုးရအချင်းပြချသားတွေငါတို့တိုက်တာအီရန်အစိုးရကိုပြောင်းလဲချင်တာအချင်းပြချသားမှုတွေဖယ်ချင်တာအီရန်မှာရှိတဲ့အစွမ်းရောက်မှုတွေဖယ်ရှားချင်တာဒါမျိုးတွေကလှည့်ပြောတော့အီရန်ပြည်သူတွေကြတော့ဟုတ်နှုံးနဲ့သူ့အစိုးရပြုတ်ကျသွားတယ်ဘာဖြစ်လဲဆိုတဲ့ပုံစံမျိုးနော်
လုံနိုင်ကြီးရှိတယ်နော်အဲ့လိုပြောတယ်အခုအီရန်ရဲ့ဟိုဟာတွေကိုအစိုးရယုံနေဟိုဟာတွေကိုပြစ်တာပေါ့ဗျာသမရအိမ်တော်တွေဘာညာဆက်အဲ့ဒါတွေကိုကြီးခဲ့တဲ့ထိပိုင်းဟိုဟာတွေကိုအမေရိကန်ပြစ်တယ်အဲ့တော့အီရန်လည်းပြန်ပြစ်တယ်အစ္စရေးကလည်းပြစ်အစ္စရေးနဲ့အမေရိကန်ပေါင်းပြစ်တာပေါ့အမေရိကန်အီရန်လည်းပြန်ပြစ်တယ်ဟိုအရှေ့လေပိုင်းဒေသတစ်ခုလာမှရှိတယ်အမေရိကန်စစ်စခန်းတွေကိုအီရန်လည်းပြန်ပြစ်တယ်ပေါ့နော်ဆိုတော့ပြစ်ကြခတ်ကြတဲ့အခုတော့ကဘာကြီးရဲ့စစ်ပွဲတွေကတော့စပြီစစ်ပွဲစတော့ဘာဖြစ်လဲအီရန်နဲ့အမေရိကန်နဲ့အီရန်အမေရိကန်အစ္စရေးနဲ့အီရန်တို့စစ်ဖြစ်ကြတဲ့ကိစ္စမှာတိုက်ပွဲတွေစဖြစ်ကြတဲ့အချိန်မှာပြန်လည်ဖြစ်ကြတဲ့အချိန်မှာဘာဖြစ်မလဲမင်းတိချက်ကလောင်စာစီးတက်မယ်ရွှေစီးတက်မယ်နော် stock exchange ကမောက်ဖြစ်မယ်အဲ့တော့ဒီဘက်ကလူတွေကအဲ့ဒါကိုကြည့်ပြီးတော့လိုလိုကစားကြပြီးတော့နော်အဲ့မှာအမေရိကန်သမ္မတဒေါ်နယ်ထရန့်တစ်ချက်လှုပ်လိုက်တယ်မှာကဘာကြီးမှာစီးပွားရေးကကဘောကပြန်ကတော့ကတင်းဖြစ်တယ်ဒီမှာလက်ပတ်ပြီးကစားတဲ့ကစားဆိုမြန်မာပြည်လူတချို့ချမ်းသာမယ်နော်စစ်ပွဲကတော့မဆိုင်မတော့ဆက်ဖြစ်နေပြီတကယ်တမ်းနေလန်ကထိရတိုက်မယ်ဆိုတော့အီရန်ရှုံးနေတာပေါ့ဗျာပွင့်လင်းပြောဒါရှင်းရှင်းလေးပြောရရင်အီရန်ရှုံးနေတာဘာလို့အီရန်နေနဲ့ကအမေရိကန်ရှင်တိုက်နိုင်တဲ့အနေအထားအီရန်မှာမရှိဘူးအီရန်ဘက်ကနေတရုတ်နဲ့ရုရှားပေါင်းတိုက်ပေးရင်တော့တမျိုးပေါ့အဲ့လိုမဟုတ်ဘူးဆိုရင်တော့အီရန်နဲ့အစ္စရေးတိုက်မယ်ဆိုရင်တော့အစ္စရေးနဲ့အီရန်တိုက်မယ်ဆိုရင်တော့အီရန်နဲ့မလွယ်ဘူးကပို့ဆိုးရတာအမေရိကန်နဲ့တိုက်မယ်ဆိုတော့ဘယ်လွယ်ပါမလဲဗျာပြီးတော့အီရန်နျူကလီးယားလက်နက်ပိုင်ထားတာလဲတိကျမထွက်သေးဘူးဆိုတော့အဖြစ်ရတိုက်အီရန်ရှုံးတယ်ဒါပါပဲဒါပေမဲ့ဟိုရုရှားရဲ့ခေါင်းဆောင်တယောက်ပြောတဲ့စကားတစ်ခုရှိတယ်အမေရိကန်တမိုင်းဟာ240နှစ်ပေါင်း250တော့မပြည့်သေးပါဘူးတဲ့အမေရိကန်တမိုင်းဟာနှစ်ပေါင်း250မပြည့်သေးဘူးတဲ့ဒါပေမဲ့ Persian Empire ရဲ့တမိုင်းဟာနှစ်ပေါင်း2000ကျော်ခဲ့ပြီနော်တဲ့ဘယ်တိုင်းပြည်ကကမ္ဘာပေါ်မြေပုံနဲ့ပျောက်သွားမလဲဆိုတာစဉ်းစားဆိုတော့မျိုးပေါ့ပြောတာဒါလေးကတော့လှဟုတ်တယ်အီရန်တို့ရဲ့ Persian Empire ကြီးကနှစ်ပေါင်း2000ကျော်ခဲ့ပြီနော်အမေရိကန်နှစ်ပေါင်း250တော့မပြည့်သေးဘူးဆိုတော့ဒါပေမဲ့တခုတော့ရှိရောကမ္ဘာမြေပုံပေါ်နဲ့နိုင်ငံတစ်ခုပျောက်သွားဖို့ဆိုတာEmpire တစ်ခုနိုင်ငံတစ်ခုပျောက်သွားဖို့ဆိုတာကတော့ကြီးမားတဲ့စစ်ပွဲကြီးဖြစ်မှာဖြစ်မယ်အဲ့တော့အီရန်ကမ္ဘာမြေပုံမှာပျောက်သွားမှလားမေးရင်တော့မဖြစ်နိုင်ဘူးတစ်ချိန်ချိန်မှာတော့အီရန်အစိုးရအပြောင်းလဲဖြစ်ပြီးတော့အမေရိကန်နဲ့ညီနိုင်တိုင်ပြီးတော့နောက်ဆုံးမှာအီရန်နိုင်ငံဆက်လက်တည်ရှိတယ်ဖြစ်သွားမယ်တိုးတော့အီရန်ပြည်သူလူထုနဲ့အီရန်ရဲ့ဟိုကတော့စီးပွားရေးကတော့ထိုးဆင်းသွားမှာသဘောတော့ရှိတယ်ထိုးဆင်းသွားရှိတယ်အမေရိကန်ဥဆောင်တဲ့အုပ်စုတွေကတော့အသာစီးယူပြီးတော့စီးပွားရေးကိုပို့ပြီးအောင်မြင်လုပ်ကြမယ်သဘောရှိတယ်စစ်ပွဲအဆုံးသတ်မှာတော့ပုံလည်ပြောရင်တော့အီရန်ထဲမှာအစိုးရအပြောင်းလဲတော့ဖြစ်သွားနိုင်ရှိတယ်အီရန်ထိပ်ပိုင်းကောင်းတဲ့အဆုံးနိုင်ဖြစ်နိုင်တယ်အဆုံးမတက်လို့ရှိရင်တော့ကမ္ဘာစစ်တီကူးသွားနိုင်တယ်လောဆိုတော့ကျွန်တော်တို့အခုမှဒီနေ့မှစပြစ်ကြခတ်ကြဆိုတော့ကျွန်တော်လည်းပြောရင်တော့ဒီပြစ်ခတ်မှုတွေကျွန်တော်ခိုင်းတာမဟုတ်တယ်ကျွန်တော်မသိဘူးပွင့်လင်းပြောတာကျွန်တော်တို့သုံးသပ်ဖို့လည်းတချို့ကိစ္စတွေနောက်ကမမြုပ်နေဇလန်ပေါင်းများရှိတဲ့သုံးသပ်ဖို့လည်းအရင်စောလုံးနေတယ် background ပြန်သုံးသပ်လဲ background ကသတင်းတွေမှာရှိတယ်ကျွန်တော်ပြောစရာမလိုသတင်းဖတ်တဲ့လူတိုင်းသိတယ်အဲ့တော့ကျွန်တော်ကတကူကအဲ့ဒါမသုံးသပ်ဘူးအဆုံးသတ်မှာဘာဖြစ်မလဲဟိုစစ်ပွဲတွေကိုငြိမ်းချမ်းအောင်ရက်ကြမယ်တူညှိနှိုင်းကြမယ်ဆိုပြီးတော့လက်ဝါးချင်းရိုက်ပြီးညှိကြနိုင်ကြမယ်ယူကရိန်းနဲ့ရုရှားတော့နိုင်ငံပြောက်မသွားဘူးလေဗျာအမေရိကန်နဲ့အီရန်မှာလည်းနိုင်ငံတော့ပြောက်မသွားတော့ပါဘူးဒါပေမဲ့အပြောင်းလဲအများကြီးတော့ရှိမှဆက်ဖြစ်နေရှိတယ်အဲ့တော့ရွှေကင်ထားတဲ့လူဒေါ်လာကင်ထားတဲ့လူတွေလောင်စာဒီကိစ္စတွေကတော့အဲ့သမားတွေကတော့နည်းနည်းလေးပပနဲ့ကြည့်ပြီးတော့ကမ္ဘာရေးရောက်ကြည့်ပြီးတော့ကစားကြပါလို့ပြောရင်းနဲ့ဒီနေ့တော့ပါအားလုံးပဲကိုင်းသားတွေရှိပါတိုက်ပေါ်စေနာမှာထားပါသစ္စာရှိပါကိုယ်နိုင်ငံသားချင်းအပြန်လက်တက်ဖြတ်နေကြတာကိုလက်ကောလောဝတီပြောနေတဲ့လူမိုက်လူရန်ကလူတက်အချမ်းဖက်အားပေးသမားခမားဖြစ်နေသလားဆိုတော့ပြန်လဲမင်းတို့တော့ပြောရင်းနဲ့ခုနိုင်